ဒီနေ့2334ခုဘာသာလာကြီးနေ့ဖြစ်တယ်နေ့တနာရီနဲ့45မိနစ်ခုချိန်ကစပြီးတော့ဘုရားဟောရနေက2နာရီကျော်မှဟောအခုတော့တရားဝယ်တဲ့ဆော့ဆော့ပြီးအောင်လို့ညာတဲ့ပုဂ္ဂိုလ်တွေအစဉ်ပြီးအောင်လို့တရားဝယ်စပြီးတော့ဆော့ဆော့ဟောအနေဟောမယ့်တရားကတော့အရင်ဝါဇောတာကြီးကနေပြီးဟောခဲ့တဲ့သံသာရဏိယသုတ်တရားတော့အသက်ပါပဲသံသာရဏိယသုတ်တရားတော့စဟောလာတာတနည်းပြောခဲ့ပါပြီ။အိုးရင်တနည်းအစွန်လာကြီးကစဟောလာတာသင်္သာဗာလိပုဒ္ဓရာခေမာကမြတ်စွာဆင့်ခံမြူမာညာဖြင့်အပရံပနာဤသို့စ၍ပြင်ပြဖို့ထုတ်ညာကြောင့်ဟောသည်နုဒရိယသက်္ကဝကသနာရိပုတ္တရာမြတ်စွာဘုရားထံဝင်ပြီးတော့ကြောက်ဒီကအနုမာနာညာနဲ့မှတ်စပြီးတော့မြတ်စွာဘုရားရှင်တို့အလွန်ကဲအမြင့်မြတ်ဆုံးဖြစ်တဲ့ဂုဏ်တော်လေးကိုတပါးကြီးတပါးပရံပဏပရံပဏလို့ကြောက်တော့ပရံပဏကိုစပြီးတော့ကြောက်တဲ့ဂုဏ်တော်36ပါးတဲ့အဲဒီမှာကုသလဒေသနာကုသိုလ်တရားဟောတာကနုဒရိယဂုံတစ်ပါးအာယရဏဟောတာဂုံတစ်ပါးသဘာဝကံတိဒိဋ္ဌိနေဟောတာကဂုံတစ်ပါးအာရိတနာဟောတာကဂုံတစ်ပါးအဲသာသနာသမပတိဟောတာဂုံတစ်ပါးပုဂ္ဂိုလ်ခုနှစ်ပါးအရိယပုဂ္ဂိုလ်တွေပါပဲဥဒ္ဓဘာဝမုတ်တာစသဖြင့်နာထတန်းကြတဲ့ပုဂ္ဂိုလ်တွေခုနှစ်ပါးဝေဘာဟောတာကတစ်ပါးမိရဗရဏာဗရဏာဆိုတာဘုဇင်တရားတွေပါပဲအဲဘုရင်ခုနှစ်ပါးဟောတာကဒါကလည်းတပါးပါပရိသာလေးပါးဟောတာကတပါးပြီးသွားပြီသတ္တစာရဟောတာတဲ့တရားပြောတာဟောတာကတပါးပြီးသွားပြီကျင့်သီလကြီးတဲ့ပုရိသသီလသမစာရအဲ့ဒါကိုအရင်လာရင်းနေတာဟောခဲ့ပါတယ်အဲတဝက်တဝက်လောက်ပဲပြီးသေးတယ်နောက်တစ်ပိုင်းကျမ်းနေပါတယ်ဒီနေ့အဲ့ဒီတစ်ပိုင်းရန်တော်နာကလည်းနှစ်ပိုင်းတော့ပြီးဆုံးပါရဲ့တော့အောင်းမိတာဒီလားဒီလားရမ်းရတာပြီးပါရင်လည်းဒီလိုပြီးအောင်ဟောရမှာအပရံပဏာပါဏိဣဒရာနုဒရိယယထာဘဂဝါဓမ္မတေတေတိပုရိသဒီလားသမစွာရေမန္တေညဇာဇေယပရံပဏာတဘာသောအနုတ္တိယကုံငါဘဂဝါနေဆောဇေယထာခြင်းခြင်းညာတွင်ပုရိသဒီလားသမစွာရေပုဂ္ဂိုလ်တို့ဤသီလနှင့်အကျင့်နာ၏ဓမ္မတရားတော်ကိုတည်တည်ဟောကြားတော်မူ၏ဝေဒံဤပုဂ္ဂိုလ်တို့ဤသီလအကျင့်နှင့်စ၍ဟောကြားသောဒေသနာတော်ဒီဝါဟောကြားသောအချင်းရာသည်ဘဂဝါတော်မြတ်စွာဘုရားရဲ့နုတ္တိယံအနုတ္တိယဘာဝအလွန်ကဲအမြင့်မြတ်ဆုံးဖြစ်ကြောင်းကုန်ပါပေ၏အဲ့ဒီရေဒနာမျိုးဟာသိခြင်းပုဂ္ဂိုလ်တွေဘယ်သူမှမဟောနိုင်ဘူးမြတ်စွာဘုရားကဟောနိုင်တယ်။ဒါကြောင့်ဒီရေဒနာကိုဟောတော့အာမြတ်စွာဘုရားအမြင့်မြတ်ဆုံးပဲလို့သိရပါပဲ။ဤရာဝံဒေဧကေသောသစ္စောသတ္တသရောသာမနညာသောဇာဣရဣဒသနာရောနဣကေသောသောပုဂ္ဂိုလ်သစ္စောသာမင်္ဂနောသကရှိပြီအတ္တဟောတိဖြစ်၏ဘာရောသာသရာတရားနဲ့လည်းပြည့်စုံပြီးမြတ်ဟောခဲ့ပြီယဟန်လိုဝေကထားရဲ့ဉာဏ်သီလတွေနဲ့ခါခါသိပြည့်စုံနေရမယ်ပါတိမောကသံဝရသီလတွေအဲဒီတော့ပြည့်စုံမှသစ္စာသကပြည့်စုံတယ်လို့ဆိုရတယ်ဒါကိုယူပြီးတော့အကျဉ်းချုပ်ပြီးသင်္သာရိပုတ္တရာဟောတာယဟန်မဲသီလနဲ့ပြည့်စုံတဲ့ယဟန်ပဲလို့ဝန်ခံနေတယ်။အဲဒီဝန်ခံတဲ့အတိုင်းသီလတွေအကုန်လုံးပြည့်စုံရ။နောက်သရတရားလည်းလို့သရတရားနဲ့ပြည့်စုံရမယ်။သရတရားမရှိရင်လည်းတရားကမပြည့်စုံဘူး။နောက်တော့အာဇီဝပါရိသုတ်တိနဲ့စပြီးသမွေးမှုနဲ့စပြီးစင်ကြယ်ပုံလေး။နာသာကုဝကောသရဘာအထင်ကြီးအောင်ဟန်ဆောင်ပြီးတော့လည်းမပြရဘူးရဲ့အံ့ဘွယ်တရေဟုတ်တာရေဟုတ်ထင်အောင်လို့မရတဲ့တရားတွေနဲ့တရားသူတွေမရပါဘူးရတယ်ထင်အောင်လို့ဟန်ဆောင်ပြီးတော့လည်းမပြတတ်ဘူးတဲ့ညာစာလည်းကောပြုစုရရင်းနဲ့စပြီးတော့လည်းညွန်ညွှန်ထွေမပြောတတ်ဘူးတဲ့
ဲ့လာလာပါပြီးသိကြအောင်တရားဓမ္မတွေပြီးအောင်ဒီလိုပြောတာတွေလည်းဒီအဲ့ဒီလိုလည်းမပြောဘူးလေသိရမှုကြီးပဲပြီးတော့ပြောခြင်းခေါ်ခြင်းမရှိဘူးနာသနိဒေတိကောတရားဓမ္မတွေမခံအောင်ကြိတ်ချေပြီးတော့လည်းမပြောဘူးလေမခံအောင်ပြောပြီးတော့မန်မဲချိန်ချုပ်အဲ့ဒီလိုပြောပြီးတော့တရားဓမ္မတွေဒီလိုအောင်လို့ဒီလိုလည်းမပြောဘူးလေအချိုးရက်တော်ရဒီပါဒီမှာချက်ဘုံကြီးအပြောဆိုကြံကြောက်တာနဲ့ဒီဝါရယ်နာသာလာဝိနာလာဝဏိသိကိကနကောမိမိຢာပြီးသားလားဖြင့်မຢာသေးလည်းလာရအောင်လို့ပြင်းရပြီးတော့ဒေသနေမှုတွေလည်းမပြုတော့ဘူးတဲ့ဒီလိုက်ကျွေးလိုက်ဘယ်ကျွေးလိုက်ဆိုတော့ဓမ္မရတို့ဘုံကြီးကဘယ်တကောင်းနဲ့လေသိနေသေးတယ်ကောင်းငယ်ကျွေးဖို့မှုဖို့ရသေးတယ်ဆိုပြီးတော့သူကကြည့်ရတာကိုတော်တော်ကြီးကမသိငယ်တဲ့ဒီဒီမှာဆက်ဒီလိုလည်းမလုပ်ဘူးတဲ့အဲ့ဒါလည်းပြီးတော့ပါဣန္ဒြေတုဂုဏ်တော်ရောဣန္ဒြေတုဣန္ဒြေ၅ပါးဣန္ဒြေ၆ပါးတော့၌ဂုဏ်တော်ရောလုံညုံသောတကားရှိပြီဟောဒီဖြစ်ဣန္ဒြေ၆ပါးမှာလုံညုံတယ်အကြီးကြီးရတာကဣန္ဒြေဆိုတာဘာရောမြေတိနာနှာခေါင်းလျာကိုစိတ်ဘာသာ6ပါးအဘိရှိယာကခါ6ပါးအဲ့ဒါဣန္ဒြေ6ပါးခေါ်အဲ့ဒီဣန္ဒြေ6ပါး6တရားကလုံညုံရမယ်ကိလေသာတွေကဘယ်ကဖြစ်နေကြလဲဆိုရင်ဒီ6ခုကဖြစ်နေတာပဲမျိုးတို့ရွာတို့ဆိုတာဝင်ပေါက်ဖက်ပေါက်ဆိုတာရှိအဲ့ဒီဝင်မောက်ဆက်ပေါက်ကနေပြီးတော့ဝင်လာပဲဝင်နေအိမ်မှာလည်းပဲတကားတော်လေးဆိုကြည့်အဲ့ဒီကဝင်လာပဲဝင်းချန်နေမှာလည်းတကားကြည့်တယ်အပေါက်ကြည့်အဲ့ဒီကဝင်လာပဲလူမှာလည်းပဲကြိဒ္ဒတာတွေကအဲ့ဒီကဝင်နေတာမျက်စိကဝင်လာပဲနားကနှာခေါင်းကလျှာကကိုယ်ကစိတ်နှလုံးကတခြားဌာနအဲ့ဒီခြားဌာနကကြိဒ္ဒတာမဝင်အောင်ပိတ်ရမယ်ဒီနေ့ဒီဂုဏ်တော်တော်ဣန္ဒြေတော့၌လုံညုံသောတကားရှိရမယ်တကားလုံရမယ်တကားပေါ့လုံမှုရရေးကြည့်အခုဒီသာသနာ့ဥဒ္ဒမတရားထုတ်ကြတာတွေဒီတကားတွေလုံအောင်လုပ်နေရတာပဲအာမထုတဲ့ပုဂ္ဂိုလ်တွေကတကားဟင်းဟင်းဖွင့်ထားတယ်ဆိုတာဒီကမကြည့်ဘူးဆိုပြီးတကားဟင်းဟင်းဖွင့်တယ်ဒါဟင်းဟင်းဖွင့်ထားတော့လောဘတွေဒေါသတွေပြည့်ရှင်နေဖြစ်နေတာပေါ့တချို့ကဟင်းဟင်းဖွင့်ရုံနဲ့မှာကလေဓမ္မတကားတောင်မှအဲဒီလောဘဒေါသဖြစ်တဲ့နေရာလေးကိုတွားပြီးတော့ကြီးလိုက်နားထောင်လိုက်ဒီလိုသေးတာကိုလောဘဒေါသကွောင်းလို့လူစုံကောင်းနေလို့တွားမှာပေါ့လေဒေါသယောက်ျားလည်းပဲယောက်ျားအာဇာနည်ချင်းမိန်းမလည်းမိန်းမအာဇာနည်တွေကွာမှာပေါ့သူကဣတိတာကြည့်ရဌာနတွေတွားတယ်အဲဘွယ်လမ်းတဲ့ရင်လေးဒီလိုဟာတွေလည်းတွားသောဝတိကနေရဌာနသောသာလည်းအဲဒီကရှိတာအထူးအားဖြင့်သောသာကတော့ထိုသာတာပုံသာတဲ့ဒီလိုဟာလေးဝိုင်းသောသာဖြစ်တာပါပဲဒါလည်းတော့ပြီးတော့ကြည်လာမှမာစင်စိတ်ကတော့လောဘဒေါသတွေနည်းအောင်ကြည့်ရမှာပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဘာလို့ရှိသလဲဆိုတော့ချမ်းသာလို့ရှိတယ်ပြောမှာပဲဆင်းရဲမလို့ခြင်းဘူးကောင်းညူချမ်းသာကိုရကျင်တယ်ဆင်းရဲတာမလို့ဒီလိုမရှိဘူးဒီလိုကြည့်ရမှာပဲလူကြီးတွေမေးတယ်ဒီလိုကြည့်ရမှာသူငယ်တွေမေးတယ်ဒီလိုကြည့်ရမှာဘာသာတရားရှိတဲ့ပုဂ္ဂိုလ်မေးတယ်ဒီလိုကြည့်ရမှာဘာသာတရားမရှိတဲ့ပုဂ္ဂိုလ်မေးတယ်ဒီလိုကြည့်ရမှာပဲဘာသာရှိရင်မရှိဘယ်ဘာသာဝင်ဖြစ်ဖြစ်ကောင်းညူချမ်းသာတွေရကျင်တယ်ကြည့်ရမှာဆင်းရဲရကျင်တယ်လို့ဘယ်သူမှမရှိဘူးအဲဒါကောင်းညူချမ်းသာရရင်လို့ရှိရင်ကောင်းကျိုးချမ်းသာရရင်လည်းပြင်ပြင်မှာပြင်မှာဘယ်ရည်မရရင်လို့ပြင်ဆင်းရဲဆင်းရဲရရတတ်တဲ့အကြောင်းတွေလည်းပယ်မှာပြင်မှာဆင်းရဲဖြစ်ပေါ်ရတဲ့အကြောင်းတွေဆင်းရဲဖြစ်ပေါ်ရတဲ့အကြောင်းတွေကဘာတွေလဲလောဘဒေါသမောဟဒီအရင်းက၃ပါးအပြည့်ဆိုလို့ရှိရင်ကိလေသာတွေ၁၀ပါးပေါ့ဒါလည်းပြည့်လို့ရှိရင်1500ဆိုပြီးတော့အများကြီးရှိတယ်အဲဒါတွေပယ်ရမှာအဲ့ဒါတွေကဘယ်ကနေဖြစ်နေတော့ဆိုမြညာကဖြစ်တယ်ကြာရကနာညာကစားရကဒုတိယကသိကုစဉ်းစားကြံစီရကအဲဒီမြညာတွေကဖြစ်နေတာမြညာကနေပြီးတော့ကောင်းလာမြင်လို့ရှိရင်
်ဗာနေတဲ့ဒီသဘောကြရင်မကောင်းတာမျိုးစိတ်ဆိုးပြီးယောနနာအာရုံလို့ရှိရင်လည်းပုဂ္ဂိုလ်ပဲသတ္တဝါပဲစသည်ချင်းအဲဒီလိုဆွဲလန်းနေဆွဲလန်းမှာပါပဲလောဘဒေါသမောဟမကင်းပါဘူးသူကဒီလိုဖြစ်နေတာအဲဒီတော့ဓွား၆ပါးကကိလေသာမဝင်ရအောင်လို့တရားတွေညုံညုံစီရမယ်ဣန္ဒေတုဣန္ဒေတို့၌ဗုဒ္ဓတော်တော်လုံညုံစီရသောတရားရှိပြီလုံညုံသောတရားရှိပြီဟောတိဖြစ်ပြီဒီရေဒနာရနဲ့ကိုယ့်ကိုမေးကြည့်လို့ကောင်းတာလို့မင်းတရားများပြည့်ရတာဟာမပိသေးဘူးဆိုရင်နေရာကြောက်လို့ပြည့်အောင်မြတ်စွာဘုရားတရားပြိမှတ်တယ်တရားပြည့်အောင်တရားဖွင့်တယ်နေရာကြောက်သတိပုဂ္ဂိုလ်ကတရားဖွင့်တာလေလာခဲ့လောဘဖြစ်ကြတဲ့လာခဲ့ဒေါသဖြစ်ကြတဲ့လာခဲ့မောဟဖြစ်ကြတဲ့လာခဲ့အကုန်လုံးလက်ခံတာပဲအကုန်လုံးလက်ခံတယ်အဲအခုဒီအားထုတ်တဲ့ပုဂ္ဂိုလ်ကအဲ့ဒါကိုမလာရအောင်မြင်မြင်တာမှာမြင်တဲ့ခိုက်တာဘာလို့ရှိရုပ်မျက်စိရုပ်ရှိတယ်မြင်ရတဲ့အဆင်ရှိတယ်မြင်ပြီးတဲ့နာတရားရှိတယ်အဲရုပ်နဲ့နာနှစ်ပါးပဲကိုယ်ထဲကမျက်စိရုပ်အမြင်ကအဆင်ရုပ်မြင်ပြီးတာကလည်းကိုယ်ထဲကနာရုပ်နဲ့သုံးပါးပဲရှိတယ်ကောနော်သုံးပါးမှာလည်းရုပ်နှစ်ခုကပေါင်းလိုက်တော့ရုပ်နဲ့နာနဲ့နှစ်ပါးပါပဲအဲဒီယုံနာနှစ်ပါးကလည်းသူခိုက်တာနဲ့သူဖြစ်ပြီးဖြင်းကြောက်သွားတာမမြဲတဲ့တရားတွေပဲရင်တစ်ခါမြင်တော့ဟာလေနောက်တစ်ခါထမြင်တာမဟုတ်ဘူးပဂတိပုဂ္ဂိုလ်တွေကတော့အဲ့ဒီလိုအောင်းမင်းကအရင်မြင်မိသားလူပဲထမြင်နေတယ်ဒီယောက်ျားပဲထမြင်တယ်ဒီမိန်းမပဲထမြင်တယ်ဒီလူပဲထမြင်တယ်ဒီလိုသိနေတာကိုဒီလိုမဟုတ်ဘူးဆိုတာအရင်မြင်တာတစ်ခုနောက်မြင်တာတစ်ခုပဲမြင်ရတဲ့အာယုံကလည်းတခြားမြင်ပြီးတဲ့စိတ်ကလည်းတခြားမြင်သိရဌာနရဲ့မြင်ရတဲ့မျက်စိကိုယ်ကလည်းတခြားပဲအသိစိတ်တွေပဲဒုခိုက်တာလည်းမဖြစ်ပြန်နိုင်အဲ့ဒါလည်းမပြီးတော့မြင်ရတာနေပြီးကောင်းတာမြင်ရရင်သဘောကျလောဘဖြစ်ပြီးမကောင်းတာမြင်ရရင်လည်းစိတ်ဆိုးဒေါသဖြစ်ပြီးအဲဝိရောဒနာမြင်ရတဲ့အခါမောဟဖြစ်ပြီးအဲ့ဒီကိလေသာတွေတုံ့ပြန်ရင်ခံပြီးတော့ပြင်းအဲ့ဒါလည်းမဖြစ်ရဘူးသံသီးရမဲတဲ့ကြံမြင်ကတော့အဲ့ဒါလည်းရှောင်မကြည့်နဲ့ဘောတွေ့ရင်လည်းကြီးစားပြီးစူးစိုက်ပြီးမကြည့်နဲ့။တွေ့မှမထားနဲ့။ညာမိမိတ္တသာဟိတဲ့ပုံသဏ္ဍာန်နမိတ်တွေ။ယောက်ျားလည်းမိန်းမလည်းပဲရွယ်ပဲဘာပဲညာလည်းစသည်အဲ့ဒါတွေကိုမစွဲကြည့်နဲ့။နာနုပြင်စနာသာဟိအနုပြင်စနာဘာတည်းလဲစဉ်းစားလို့ရှိရင်ကိလေသာတွေသင်္ချာဖြစ်ပေါ်လာတဲ့။အဲဒီတော့သေးစိတ်ကိုယ်ငါတွေကြီးရဲ့သေးစိတ်ကိုယ်ငါတွေကြီးရင်ကြီးကြီးပြောရမယ်ဆိုရင်မျက်နာကမျက်ခုံးကမျက်လုံးကဒီမှာတွေပေါ့လေအဲဒီကိုယ်လုံးတော့အများကြီးကြည့်တာပဲသိစိတ်ကြီးရတော့အဲဒါတွေလျှောက်ပြီးတော့မစဉ်းစားနဲ့မဆွဲလာနဲ့ဆွဲလာရင်ကိလေသာဖြစ်နေတယ်ဒါကြောင့်မြင်မြင်ကမျှတယ်ဒီရင်မငြိမ့်ပါကြရတယ်ဒါကမြင်မြင်နိုင်နေတဲ့ကမြင်မြင်နေမြင်နေမှတ်မြင်ကမျှရအောင်လုပ်နေတာသိစိတ်ကိုယ်ဝေလို့မဟုတ်ဘူးဒီကမပြီးတော့မြင်မြင်နေမှဘာထူးလို့မြင်တာလူတွေလူတွေပြီးနေတာဘာထူးလို့ဒီကဒီလိုသောရမတဲ့ဟာသူကဘာသူမသိတော့တာပဲမြင်မြင်လည်းမသိလို့ထဲ့နေတာတို့ကမြင်ပြီးကြောက်မြင်ပြီးကြောက်မြင်ပြီးကြောက်မြင်ုံမြတယ်ဖြစ်ပြသွားတာလေးတွေမြင်ကြဖို့ရအလုံးလို့ရတာတို့တို့ကြားတိုင်းနားတိုင်းစားတိုင်းတွေးကြည့်တိုင်းဒီကုသနာကြံနေတိုင်းဒီကုသနာကြံနေတာသာယူကြည့်တာဒီကုသနာကြံနေတာကတော့အပိတ်ဆိုမရှိဘူးပဲမေမာနေကုသိကူရဲ့ရောက်ရှင်ရရောက်အဲဒီကူကအနံ့ဆိုးတယ်လို့သူလည်းပဲမှတ်ရမှာအဲဒီတော့သွားကြောက်ပါကပေါ်တိုင်းပေါ်တိုင်းအာယုန်နဲ့စပြီးကိလေသာနဲ့ဖြည့်ရအောင်လို့စောင့်ကြည့်ရမယ်တတိဤဟူသောတရားရွယ်ပိတ်ထားရမယ်တတိမှတ်ရတဲ့တတိလေးအဲဒါတချို့မှတ်ရတဲ့တတိကတခုမှမကြည့်ဘူးမြင်မှမြင်ရလားမမြင်ဘူးကြားရင်ကောမမြင်ရလားနားရင်ကောစားရင်ကောတွေ့ကြည့်ရင်ကောဒီကုသနာကြံကြံမှာကောမမြင်ရလားဘာမှမမြင်ဒီနေ့လုံးဘယ်နှခါမှမမြင်တော့ဒါကမှမမြင်တချို့တသက်လုံးတော့ဒါကမှမမြင်ပြီးရောပုံရောပဲဆိုကြတာတရားတစ်ခုမှမပိတ်ဘူးဘုံလုံးမှွက်အဲမှတ်တိုင်းမှတ်တယ်တရားပိတ်နေတာတဲ့မှတ်တိုင်းမှတ်တယ်ဒီတရားသိဖို့လိုတယ်အဲဒီလိုပိတ်နေရင်ဒါအင်္ဂလိပ်ဒီဗုဒ္ဓဆိုတော့အင်္ဂလိပ်တော့နိုင်လုံးယုံတော်တရားရှိပြီးဟောတည်ဖြစ်ပြီးယောဂီတွေဒီမှာကြာကြာနဲ့အားထုတ်နေတဲ့ပုဂ္ဂိုလ်တွေအဲရှုမှတ်နေမှတ်တိုင်းမှတ်တိုင်းမှတ်ကောင်းနေတဲ့ပုဂ္ဂိုလ်သိချလုံးနေတာပဲတွားချောက်ကသိပြီးတော့ဝန်သာစရာကောင်းနေတယ်ရသော်လည်းဟောတဲ့ဒေသနာတော့နဲ့အညီတခါတကားပိတ်ပြီးအားထုတ်ဖိတ်ကောင်းတယ်နာကောင်းတယ်သေဝန္တာကျေကောင်းတာပါပဲဗျဣန္ဒိယသူဂௌတ္တရွာတော့
ဘောဇဉ်นี่မတင်ယူတဲ့ဘောဇဉ်အတိုင်းစီကိုလည်းသိရမယ်ဒီသံဃာတွေရောက်လာပြီသံဃာအင်းတွေဘောဇဉ်นี่အတိုင်းစီသိရရဘောဇဉ်นี่မတင်ယူစားတော့မလိုက်တိုင်းစီပြတာလည်းတနည်းပြောပြီးသားပါပဲတို့ရုပ်ပဲထားကြပါလို့တော့ရှင်းနေတယ်ဘောဇဉ်ကလည်းသာဝေသောက်ဖွဲ့အတိုင်းရှင်နေအတိုင်းရှင်နေ300ရဲ့ဇောကနာသင်ញင်ပြီးတော့ဇာရရဇာရရတာခံမှုကောင်းလုံးလုံးစားတာလည်းမဟုတ်ဘူးရုပ်ရည်ရှင်နေလှပါတဲ့နေအောင်ဝတ်ပြီးတော့စားပြီးတော့ဒီလိုစားတာမဟုတ်ဘူးအဲစိတ်အားမအားရတဲ့အောင်စားတာလည်းမဟုတ်ဘူးဒီစိတ်ကတော့မစားမဖြစ်တော့မတွေ့တာလို့စားတာပဲလို့စားခံရုံညှရတယ်ညှရနေတဲ့အခါမှာတရားထုတ်ဖို့သာလေနဲ့ဒါလေးသင်္ကေတရှိရမှတ်ပြီးတော့ဒါလည်းသူပြောနေတာမျိုးပါဘူး။ငယ်ဘွယ်ကြည့်တာမြင်တာကစားပြီးကြည့်တာမြင်တာလည်းလမ်းသာကိုင်းတာယူတာဇာတဲ့ထဲကဝါတာဒါလေးကိုလုံးလိုက်မှတ်နေ။ဒီတိုင်းကြည့်ပြီးသားပြစ်သွားတာဗာဒနာကောင်းပါလေသူကတော့။အဲ့ဒါကြည့်ရမယ်။ဒီတော့အများနဲ့သာတော်သုံးတော်နဲ့ညမှာလဲကိုယ်အတွက်သူအတွက်ပြီးပြီးဒီကလာအတိုင်းကြည့်ပြီးသားတာလည်းမြင်ရတယ်ပြောပြီးသားတယ်အဲ့ဒါလည်းကြီးကြီးတယ်။ညာနဲ့ဆိုင်နေတာအဲကိုတူတွေကိုရိုးတွေကြည့်တဲ့ဒီလိုမပြေဘူးအကုန်လုံးကိုတွေသူ့တွေအမြင်အောင်လည်းရေးကြည့်တယ်ကိုကအပန်းမူပဲနဲ့အနာယူနေစောမယ်ဆိုတာအကောင်းဆုံးပဲဆိုတော့စောင်းလျှောက်ဣန္ဒြေဘောဇနေအတိုင်းသိပြရရတဲ့အတိုင်းဆိုရမယ်စောင်းလျှောက်ဣန္ဒြေစောင်းလျှောက်ဘောဇနေဘောဇနေအတိုင်းသိပြရရအတိုင်းသိပြရရသောကျောဣန္ဒြေသောတာပိတိဘောဇနေဘောဇနေတိုင်းစီတိရရာတိုင်းစီတိရရာသောတာပိတိဘောဇနေတိုင်းစီတိရရာသောတာပိတိဘောဇနေတော့တော့ဒီကအထုပ်ကျင်းတဲ့ပုဂ္ဂိုလ်တွေအဲပြီးတော့ရှေ့သွားကြအောင်မကုန်မနေနဲ့တော့ခွင့်ရင်အောက်ဆက်နှစ်ပိုက်ပြောင်းဟောမလို့မှန်းတယ်နောက်တည်းနေတဲ့အသင်ပြန်တယ်သမတာရီသမတာရီအညီအမျှကြည့်လေရှိသည်ဟောကြည့်ဖြင့်သံသနာကာရီတော့ရှိမယ်လို့ရှိရတော့တော့လည်းပါရီရောသဒ္ဓါဒီကသမတာရီလည်းရှိပါရဲ့ဉာဏ်အမြင်ညို့ပြုလေရှိသည်။ဘာရင်ညို့ရမလဲ။ကိုယ်ဖြင့်ညို့ပြရမယ်၊နှုတ်ဖြင့်ညို့ပြရမယ်၊စိတ်ဖြင့်ညို့ပြရမယ်။ကိုယ်ဖြင့်လည်းမကောက်ကျစ်စရာဘူးလေ၊နှုတ်ဖြင့်လည်းမကောက်ကျစ်စရာဘူး။စိတ်ဖြင့်လည်းမကောက်ကျစ်စရာဘူး။ကောက်ကျစ်ဆိုတာဘာတော့အကုသိုလ်တရားတွေပါပဲ။အကုသိုလ်တရားတွေအကုသိုလ်တွေကိုကနေပြီးအကုသိုလ်ပြုလို့ရှိရင်ကိုယ်နဲ့ကောက်တာပဲ။ကာယတော်ရဲ့မန္တိပါဒအရင်တန်စတိတွေပေါ့လေသူတော်ဘာကြီးအကျိုးမဲ့ပြောင်းပြုလို့လဲ။ကိုယ်ချင်းကောက်ကြည့်ကြည့်နေတဲ့နှုတ်ချင်းကောက်ကြည့်တဲ့ဇာဘာတော့နှုတ်ကမတော်မသင့်တာတွေပြောတာပါပဲ။များသောအားဖြင့်သူကအကျိုးမဲ့ပြောင်းမတော်တာတွေကိုပြော။စိတ်ချင်းကောက်ကြည့်တဲ့ဇာမတော်တာတွေဆောက်ကြံတာပဲ။ဘိဇာတဲ့သူတော်ဘာကြီးတဲ့ဥစ္စာတွေကိုမတရားတဲ့အလိုတကူအချောင်ရခြင်းနဲ့ရာဘာရသူကြတဲ့ပြေပါသေးပြက်ပါသေးဒုက္ခရောက်ပါသေးဆိုရကြမယ်မိစ္ဆာရိဓိတဲ့ကုသိုလ်ကအကုသိုလ်ကမရှိကံကံကျိုးမရှိနောက်တမလွန်ဘဝမရှိဒီလိုပါလေမိစ္ဆာရိဓိသာသာရည်အဲ့ဒါရယ်သိရင်ကောက်တာတဲ့သာပြာဟောတဲ့ဒီကနာတွေကကောက်တာလားလို့လို့မျိုးတဲ့မို့သူကကောက်၃မျိုးပွဲဇေမကောက်ဝင်ကကောက်ကုတိလကောက်တယ်ဒီပါဠိတွေကဇေမအောက်ဆိုတာကတော့အတ္တကရာကဖွင့်လာတယ်တွန့်တက်ပြီးတော့တောက်တယ်ဥမ်ဘဝကျင်နေကြောင်းရလို့ပဲဘဝသေးပေါက်တော့ကျင်နေကြောင်းကလို့ပါတယ်အောက်ကွေ့ချင်းအဲ့ဒါနဲ့သာပြရသူစားရင်ပါတော့တိုင်းပြောတာမြင်ရင်ကြီးတော့မြင်ရင်ကြီးဒါနဲ့သာရတဲ့အတိုင်းပါအဲမြင်ကြီးကြီးပြောရင်လို့ရှိရင်ကမွေဟောက်ကောက်ပြောရင်တော့ပါရဲ့တော့ကြီးမွေဟောက်ကောက်မွေရတာတွန့်တက်ပြီးတော့သွားတာပဲတွန့်တက်ပြီးတော့ကောက်တစ်ချောင်းလုံးကောက်တယ်အဲတော့၆ချောင်းကောက်တယ်သွားတယ်အကွေ့ကောက်တယ်အကောက်ကြီးပဲအဲ့ဒါဘယ်လိုလုံးဆိုလို့ရှိရင်ရဟန်းများဆိုရင်ငငယ်ရယ်ရယ်က
စပြီးတော့ဉာဏ်တော်မူသည်ပြည်ပြည်တရားလို့သီလကစပြီးတော့မစင်မကြယ်ပဲနဲ့ဘုံတော်ကလေးနေနေတဲ့ပုဂ္ဂိုလ်ကအောက်ကြီးကောက်တာတဲ့လေသာတဲ့လုံးတဘွားလုံးကောက်သွားတော့လူလည်းလူလည်းလူလည်းပဲငယ်ရကနေပြီးပြည်ပြည်တရားသာဝတိတော်မှမကျင်မသုံးပဲနဲ့တော်သားတွေလျှောက်ပြုတ်ပြီးတော့ဒီသွားတဲ့ပုဂ္ဂိုလ်ကအောက်ကြီးကောက်သွားတာပဲလို့ဆိုတာကိုရှင်းလည်းကောက်နှုတ်ရှင်းလည်းကောက်သိရှင်းလည်းကောက်မူထောက်ကောက်သွားမူကောက်ကောက်တယ်လို့ပြောမှာမူကောက်ကောက်တယ်တွန့်တက်ပြီးတော့ကောက်တယ်လို့လည်းရပါတယ်တွန့်တက်ပြီးတော့ကောက်အဲ့ဒါဒိမကောက်တယ်ကုသီလာကောက်ဆိုတာကတော့လာရေးလေးနဲ့ကောက်တယ်လို့ပဲကုန်းကုန်းလေးကောက်တာပဲအလေကောက်တယ်အလေရကောက်နာသာနာသာ၃ရက်၄ရက်ဒီမှာလည်းမလာရေးလေးကကုန်းကုန်းလေးဒါလေးကိုလှရဲဆိုပြီးတော့သဘောကျတဲ့ပုံစံလေးရှိတယ်။အဲဒါကောက်ကလေးအဲဒါကုန်းကုန်းလေးကောက်ခံလို့ရတယ်။သူကဘယ်တော့အောင်ဆိုတော့ရဟန်းဆိုလို့ရှိရင်သူကပထမပိုင်းဒုတိယပိုင်းပထမရဲ့ဒုတိယရဲ့မဟာရသူဓမ္မရယ်အဲဟုတ်ပြီပထမရယ်ကကောင်းပြီးတော့သင်ကျေပြီးတော့ဒုတိယရယ်ကစပြီးတော့သူကမသင်ကျေဘဲနဲ့ဖြစ်သွားတာတဲ့ဒီဒီအောင်ဖြစ်သွားတယ်ဒီကြည့်တာနောက်ပိုင်းရင်းကြည့်တယ်အစာပိုင်းကမသင်ကျေလို့ရှိရင်နောက်ပိုင်းသင်ကျေသွားရင်တော့တယ်သူကစာပိုင်းကသင်ကျေပြီးနောက်ပိုင်းမသင်ကျေလို့ရှိရင်ဒီတဲ့ခါကလာပြဒါနဲ့သွားမှာလို့ဒီတဲ့ခါကလာပြမစင်ကြဲတဲ့ပုဂ္ဂိုလ်မစင်ကြဲတဲ့မှုနဲ့သွားမှာစင်ကြဲတဲ့ပုဂ္ဂိုလ်စင်ကြဲတဲ့မှုနဲ့အာပိနိကံဆိုတာဒါတွေပဲတစ်လုံးတစ်ပွားလုံးမစင်ကြဲနေတဲ့ပုဂ္ဂိုလ်တော့သူပြောစရာမလိုဘူးအဲဒါပထမရောကစင်ကြဲနေရင်လည်းဒုတိယရောတတိယရောမစင်ကြဲဘူးတဲ့ဒါလာရေးတော့ခေါ်ရဲ့လာရေးတော့ဒါသံသုံးရင်ဘေးရစီမှာလာရေးလေးပေါ်လာလာရေးတော့ကုတိလအောက်ကတော့ထုံခိုင်းတော့ထဲကိန်းတော့ထဲမှာလို့ထဲကိန်းကလက်ကင်ငွေရအောက်ကလေးပို့ရင်ရှားမှာပြတော့ဟိုအောက်ဘက်ကတော့သူရှောက်အဲ့ဒီရှားတဲ့ကလေးမှာတစ်စိချိုးကောက်လို့ရတယ်ကြည့်အဲ့ဒီလိုပဲညာမှာဆိုလို့ကြီးရဲ့ငငယ်ရလည်းသူစင်ကြဲတယ်အလယ်လာလည်းသူစင်ကြဲတယ်နောက်ကြီးမှတခါတော့နောက်ဆုံးရကြမှာမစင်ကြဲဘူးတဲ့ကောင်းကောင်းမမနေဘူးတဲ့ကောင်းကောင်းမကျင့်ဘူးဒါဒီကနေ့ဒီကြည့်တဲ့အချိန်မှာကျင့်လို့ရချင်းမကျင့်မဲနဲ့လွဲတော့တာပေါ့လေဒုစံမိတင်ကရေးကြည့်တာဒါနောက်ကသွားတော့မှာအဲ့ဒါကထဲတိုင်းကောဖျားကောက်လို့ဆိုတော့မှာပေါ့အဲဟိုတင်းကတော့မွေကောက်ကတော့တော်ကြီးမွေကောက်လို့ဆိုတော့မွေကောက်ကတော့လူကတချောက်လုံးကောက်တာတွန့်တက်ပြီးကောက်လာရေးကောက်ကတော့အလဲကနေပြီးတော့ပုံပြီးကောက်အဲ့ဒါကတော့ထဲရင်းကောက်တော့အဆုံးကောက်ဓမ္မမာရဒီလိုအသုံးလုံးမပြပါဘူးသူကစာရှိတော့ပြန်ပြီးတော့ညံမဲ့ပေးနေတယ်အဲလူလဲလူလိုက်ပဲတဲ့ပထမရွယ်ကစင်ကြဲတယ်ဒုတိယရွယ်မှာစင်ကြဲတယ်နောက်ဆုံးကရွယ်ကြမှာမစင်နေကြဖြစ်ရင်ကမကောင်းဘူးကောက်သွားပြီကောင်းတာကတော့ပထမရွယ်ဒုတိယရွယ်တတိယရွယ်တော့ကြောက်အကုန်လုံးစင်ကြဲလာရင်သိကောင်းတာပေါ့ဒါကတော့ကောင်းဆုံးပဲလေရေအကုန်လုံးမစင်ကြဲစီကောင်ပထမရေတုန်းကတော့ငငယ်ရေမှမသိတော့မိုက်မှပြီးတော့မတော်သားတွေပြုံးတော့ဒုတိယရေကစပြီးစင်ကြဲလိုက်ပြီးကောင်းတယ်ဒုတိယရေတတိယရေကောင်းဒီပုဂ္ဂိုလ်လည်းဟာတော့ဒီရချင်းချင်းအပြင်လုံးအားထုတ်လို့ရှိရင်ဒီရုပ်တွေရနိုင်တာပဲရောပုဂ္ဂိုလ်ဆိုမိစိတ်တော်ဓမ္မပိုင်းကမေးလျော့ပြီးတော့ပစ္စာတော့နတ်သမီးဖြစ်ပြီးနောက်ခါကာလကြမ်းအမေလျော်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်ကသောမလောကပါပါသေးသည်သောထူသောပုဂ္ဂိုလ်ဒီမန်လောကအခန္ဓာ၅ပါးဤသောလောကပါပါသေးသည်ထုံလင်းတော့ပါခြင်းနိုင်ပါရဲ့တဲ့ပထမပိုင်းကမစင်ကြဲခဲ့တော့လည်းဒုတိယပိုင်းတတိယပိုင်းစင်ကြဲလာလို့ရှိရင်တနည်းအားဖြင့်ပထမပိုင်းဒုတိယပိုင်းမစင်ကြဲစီကံဝတ္တတိယပိုင်းတော့တတိယရေကစင်ကြဲလာလို့ရှိရင်သောမလောကပါပါသေးသည်ဒီခန္ဓာ၅ပါးဤသောပုဂ္ဂိုလ်ရင်းစေနိုင်နေအဘမုတ်တော်ဝါစံကြီးမှာလာတိနေတယ်ပါလေကင်းနေတာတိနေတယ်ပါလေဒီနေထဲကလွတ်ပြီးတာပဲခါမှာစင်ကြဲတယ်လို့ပဲဒီနေမရှိတဲ့ခါစင်ကြဲနေတယ်လို့ပဲကောင်းတယ်တဲ့ဒါကြတော့
အရေးကြီးတာကတော့အရွယ်သုံးပါးရှိတဲ့နေရာမှာပထမအရွယ်အဲဓမ္မအရွယ်ကစပြီးတော့သင်ကျင်းရင်အကောင်းဆုံးပဲဓမ္မရမ်းဓမ္မအရွယ်ကမသင်ကျင်းရင်လည်းဒုတိယအရွယ်ကစပြီးသင်ကျင်းရမယ်တတိယအဲဒီတော့မဟုတ်ရင်လည်းဒုတိယရွယ်တော့မသင်ကျေဘူးရဲ့တတိယရွယ်တော့သင်ကျေမှနေရကြတော့မှာလူဖြစ်ဖြစ်ရာမီပြီးနောက်ဆုံးသာသွားတော့မှာလေကကိုလန်းကိုသွားတော့မှာဘုမလိုက်ပြီးတော့ဇေမမဘုရားရည်ကြည့်တယ်တိဏမညတ်တော်ညမှာပြည့်စေကြီးရပါဏိတော်ပါဏိတော်ပညာရှိသောပုဂ္ဂိုလ်သည်တိဏသုံးပါးသောရွယ်တော်ညတ်တော်ညမှာတဘာဝသောရွယ်တဘာဝသောရွယ်နဲ့ပြည့်စေကြီးရသုတ်ရှင်ရှင်းနေရသည်ရွယ်သုံးပါးတဲ့တဘာဝသောသင်ကြရမယ်တပါးဆိုတာကတော့နောက်ယူကြည့်တယ်ဟုတ်ပထမပိုင်းကသင်ကြနောက်ပိုင်းမှသင်ကြဉာဏ်ကြောက်ပထမဒုတိယတတိယရသုံးပါးလုံးသင်ကြရင်ကောင်းတယ်ရသုံးပါးလုံးမသင်ကြရင်လည်းဒုတိယတတိယရသင်ကြရင်ကောင်းတယ်ဒါမှမပတ်နိုင်လို့ရှင်တတိယရနောက်ဆုံးရတော့သင်ကြရမယ်ယူကြည့်ပါတယ်သူကဒီရကြတော့လူဖြစ်နေလူကြီးနေပါဘူးဒီရသူတော်ဟောတရားနဲ့တရားနယ်ပါနဲ့ပြောင်းရဖို့အချိန်မှပဲတို့ပါလည်းပဲတည်နေရဘူးတည်နေရဘူးဒီလိုလိုကမှမသိဘူးလို့ဆိုတော့ပဲတည်လို့တဘွားလုံးကလေးသိမပြောက်ပဲပြင်တယ်ကြီးတို့အဲရှင်ရားနေကလည်းဒီလိုပဲညာနေလည်းပဲတည်လို့ရှင်ကျင်ရင်တော့ကောင်းတာပဲဒါမှမဟုတ်ရင်ဒုတိယရွယ်ကစပြီးရှင်ကျင်ဒါမှမဟုတ်ရင်တတိယရွယ်တော့ရှင်ကျင်မှအကျိုးလည်းတတိယရွယ်လည်းမရှင်ကျင်ပါဘူးဒီလိုတော့ကတော့ပြောင်းလို့ဒီလိုသွားတော့တာပါပဲသူကအဲဒါကြောင့်သမဂါရီအညီအညွတ်ပြုလေရှိပြီဟောဒီဖြစ်ပြီညွတ်စီရမယ်အောက်သုံးမှကျင်းရမယ်ကိုယ်ဤတော့ကျင်းနှုတ်ဤတော့ကျင်းစိတ်ဤတော့ကျင်းဘူမှလည်းအောက်သုံးမှနှုတ်မှလည်းအောက်သုံးမှစိတ်မှလည်းအောက်သုံးမှကျင်းရမယ်အဲဒါတော်တော်လွယ်တဲ့ဥစ္စာတွေကဒါသိပါတယ်ဒီလိုလည်းကြည့်နေတာညီစွာပြုခြင်းအညီရမယ်ဒါကတူတူပဲဒီမှာညီတာညီစွာပြုခြင်းအောက်သုံးမှကျင်းပြီးတော့ညညချောင်းမှတ်စွာပြပါမည်သာဂရိယာမနုယုတ်တော်သာဂရိယာနုယောဂမနုယုတ်တော်သာဂရိယာနုယောဂနှုတ်ကြားခြင်းနဲ့ရှင်ရင်းကိုနှုတ်ကြားခြင်းနှုတ်ကြားခြင်းနဲ့ရှင်ရင်းကိုအာထုတ်ပြီးဟောဒီပြည်သည်သာဂရိယာနုယောဂမနုယုတ်တော်သာဂရိယာနှုတ်ကြားခြင်းနဲ့နုယောဂရှင်ရင်းကိုအနုယုတ်တော်ဖန်လဲလဲအာထုတ်ရမယ်အဲနှုတ်ကြားခြင်းဆိုတာဘာတော့ဒီဝတ္တံသင်္ကမေနသနိဒေသာယသအာဝရဏိယေဓမေစိတ်တံပရိသောရေတိဒီဝတ္တံဓမေပါလုံသင်္ကမေနသဇဉ္ဇံပေါ်ခြင်းဖြင့်၎င်းနိဒေသာယသထိုင်နေခြင်းဖြင့်၎င်းအာဝရဏိယေစိတ်တေဟိအာဝရဏိယေဓမေဟိဒါနှင့်ပြည့်စုံသောတရားတော်မှာစိတ်တံစိတ်ကိုပရိသောရေတိသေဝိညာဉ်သင်ကျေစေ၏ဒါမေတ္တာစိတ်တွေနိဝရဏတရားတွေကိုခေါ်ပါတယ်။ဒါမေသန္တာ၊ရာဝါဒ၊အဋ္ဌိနမိတ်္တာ၊ဥဒိစ္စကုသ္စ၊ဝိသိကိစ္စတဲ့၅ခုရှိတယ်။ဒါမေသန္တာဆိုတာကာမအာယုန်တွေစိတ်ကူးနေတာ၊ကာမဂုဏ်အာယုန်တွေ။ယောက်ျားမိန်းမအချင်းချင်းစောက်စိတ်ကူးနေတာအဆိုးဆုံးပေါ့။ဒါကဒါမေသန္တာအကျဉ်းဆုံးပဲ။ယောက်ျားမိန်းမယောက်ျားရယာမိန်းမအယုံနေမိန်းမရယောက်ျားအယုံနေအဲ့ဒီမှာမြင်လို့ကြားလို့ဟာလို့သိကူးတာလည်းရှိမှာမြင်မကြားဘဲတက်တက်သိကူးနာလည်းရှိတယ်လို့ဥစ္စာတွေအဆိုးဆုံးနေတဲ့ဒါမျိုးခန္ဓာအဆိုးဆုံးဒီပြင်းတော့စားဖို့တောက်ဖို့သုံးဖို့ဆွဲဖို့ရာတွေလျှောက်ပြီးတော့ကြံပြင်းနေတာရှိတယ်ဒါလည်းဒါမျိုးခန္ဓာတွေအခုယုတ်ကိုစီးပွားတဲ့ဘာလို့မှညာလို့မှဆိုတော့လျှောက်ပြီးတော့စဉ်းစားနေကိုယ်လိုရှိတာတွေကြီးကြီးအောင်စဉ်းစားနေဒါမျိုးခန္ဓာတွေခေါ်တယ်အဲ့ဒါလည်းကုသိုလ်တရားတွေတားမြစ်တတ်တယ်ဘာဝနာကုသိုလ်တွေတားမြစ်တာသီလတော့သီလဒါနတော့သီလတော့တော့ဘယ်တော့မှတားမြစ်ဘူးဒါနကတော့ဒါနကတော့ပြည့်စုံတယ်သူကတော့စေတနာကောင်းလို့ရှိရင်ပြည့်စုံနေပြည့်စုံရင်လည်းအဲလောဘတွေဖြင့်လက်ပိကံပြုဒေါသတွေဖြင့်လက်ပိကံပြုသူကတော့သင်ကျေတဲ့အချိန်ကကုသိုလ်ဖြစ်သွားတာပဲအားကြောင့်တချို့မှဘွယ်တွေလမ်းနေတယ်အကြီးကျယ်လို့ပြီးပြည့်စုံမှုလို့တယ်ဒါနကုသိုလ်တော့အောင်သာကမြတ်ပါဦးဒါနကုသိုလ်ကတော့ဆိုတော့လေအဲဒီဝေဒနာနဲ့အကြောင်းပြုပြီးတော့စိတ်တွေမစင်ကြဲတဲ့အချိန်တွေကတော့ကုသိုလ်တွေရော့သွားတာပေါ့နည်းနည်းတော့ရော့သွားဒါမှမဟုတ်မပြည့်ဘူးသီလကလည်းထို့တူပဲ
သီလကလည်းလောဘလိုပါလို့ဖြစ်နေပေမဲ့စိတ်ထဲတင်ဖြစ်ရင်သူကမပြည့်ဘူးကွာစိတ်ထဲတင်လောဘဖြစ်နေစိတ်ထဲတင်ဒေါသဖြစ်နေမိသားမရှိပါဘူးကွာသီလမပြည့်အဲကိုယ်ကနှုတ်ပါပါသောမှသီလကပြည့်ဒါကြောင့်သီလလည်းပဲအကြီးကျယ်တော့မတားမြစ်တာဘူးဒါမဲ့လောဘဒေါသဖြစ်နေလို့ရှိရင်တော့အဲဒီသီလကမြင်နွားတာလည်းမသိကျဘူးအကျိုးပေးမတားခြင်းဘာဝနာကြတော့ဒီတရားတွေကလောဘဒေါသကိလေသာတွေဖြစ်နေတယ်ဘာဝနာမဖြစ်ဘူးဘာဝနာပဲဖြစ်ဖြစ်ပေါ့တတိုင်းနေရှုနေပထဝီပထဝီနှလုံးသွင်းနေဒီတိုင်းလောဘစိတ်ကြီးတွေဖြစ်နေပြက်တာပေါ့နှလုံးသွင်းမှုမရှိဘူးအာနာပါနထွက်သွားဝင်နေရှုနေတဲ့ပုဂ္ဂိုလ်ကလည်းလောဘဒေါသစိတ်ကြီးတွေဖြစ်နေပြက်တာပေါ့ဒီမှာမရှိမှမမြင်ဘူးဒီမှာဖောင်းနေပြင်ရစသည်မှတ်နေတာပြေယောဂီအထုတဲ့ပုဂ္ဂိုလ်ဒီလည်းတွေ့တယ်အော်လေဒီနေ့တော့ကမှတ်ရမယ်ဆိုတော့မှတ်လို့ဒီကဟိုဒီလျှောက်သွားနေပြီလားဟုတ်ဆိုတော့ဓမ္မရီအာမကောင်းနေပြီဒီစိတ်ရသွားနေတယ်ကိုကြိုက်တဲ့အာရုံနဲ့လျှောက်လျှောက်စိတ်ကူးနေတယ်ဒါမှခံရတော့တယ်ကိုမကြိုက်တဲ့အာရုံနဲ့သွားပြီးတိုက်နေတယ်ဟောမှာဗျာပါဒခေါ်တယ်အဲဒီနေ့တဲ့စိတ်တွေဖြစ်နေတယ်ဒီနာမေတာခေါ်တယ်စိတ်တွေဟိုရောက်ဒီရောက်နေမရေမရဘာရဲလုံးမဟုတ်ဘဲနဲ့သွားနေတာရှိတယ်ဥဒိစ္စခေါ်တယ်သိကြမလားသိပူပါညာကြည့်ရင်ကမှားလေချင်းဟောပြောမိတာမှားတယ်ညာလုံးမိတာမှားတယ်စသည်ဖြင့်ဈေးဟာလေးညာပြီးတော့တွေးပြီးစိတ်ပူနာကြည့်ရပုဂ္ဂုစွာခေါ်ရလားတော့ဒီလည်းဒီလည်းမဖြစ်ပါဘူးအချိုးပုဂ္ဂိုလ်ပြည်ရေးကြည့်ရမှားရမှုတွေကြည့်ရင်ကြံကြံနေစဉ်းစားဖြစ်တတ်တယ်ဝိနည်းကိစ္စယုံမှမှုတဲ့ဟောမဟုတ်ပါမလားဆရာတရားသံဃာနဲ့စသည်ဖြင့်စဉ်းစားနေကိုကျင့်နေကျင့်နေစသည်ဟောမဟုတ်ပါမလားမှန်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 မလားစဉ်းစားနေဒါဝိသိကိစ္စခေါ်တယ်အဲ့ဒါဘာဝနာကုသိုလ်တရားတွေတားမြစ်တတ်တဲ့နိဝရဏတွေအဲ့ဒီနိဝရဏတွေကစင်ကြယ်အောင်လို့စိတ်ကိုစင်ကြယ်အောင်လို့အားထုတ်ရမယ်စင်ကြယ်ပြရမယ်တန်ရှင်းပြရမယ်အာဝရမြေဒီနေတားမြစ်တတ်သောနိဝရဏတရားတွေမှာစိတ်ကံစိတ်ကိုပရိသောရေဒီသုတ်တင်စင်ကြယ်စေနေ့တနေ့လုံးနဲ့ဘယ်လိုနေရမလို့ဒီငယ်မင်းသားစဉ္ညာသွားခြင်းဖြင့်တော့ဒီတက္ကာသထိုင်ခြင်းဖြင့်တော့ရန်သာပြင်းရတော့ရန်သာထိုင်ရသတဲ့ပြင်းပါတာပေါ့ရခြင်းနဲ့ရနိုင်မှာဆရာပြတော့အားထုတ်ရင်အိတ်ကမပေါ့အိတ်ကြီးအားထုတ်ရမယ်လည်းမပေါ့ဒါပေမဲ့လည်းအိတ်ပြီးတော့ရှုမှနေလည်းပဲအိတ်ပြောင်းမသွားရင်တော့ပြင်းနိုင်တဲ့သဘောလည်းရှိတာသူတို့လူမျိုးဝိရိယရော့တယ်လို့ဆိုတာတတ်နိုင်လို့ရှိရင်တော့ထိုင်ရမယ်ထိုင်ရတာနဲ့ပြင်းရသွားမယ်ရခြင်းနဲ့ရနိုင်ရမယ်ရပြီးအားထုတ်ချိုးလေးရပြီးအားထုတ်ကြာကြီးအားထုတ်နေတာလည်းကျူနိုင်ပေါင်းများစွာကြာပြီးတော့အားလုံးနေတဲ့ပုဂ္ဂိုလ်တွေရှိတယ်။ဆိုင်နာနဲ့နိုင်ပေါင်းများစွာတခါတည်းထိုင်နေတဲ့ပုဂ္ဂိုလ်ရှိတယ်။နိုင်ပေါင်းများစွာ3နိုင်4နိုင်5နိုင်6နိုင်တို့နည်းနည်းကဇင်ညာသွားပြီးအားထုတ်အဲဒါရောက်ဇင်ညာသွားခြင်းဖြင့်လည်းပဲစိတ်ဇင်ညာလို့ရမယ်။ထိုင်နေခြင်းဖြင့်လည်းဇင်ညာလို့ရမယ်။ရနေခြင်းဖြင့်လည်းဇင်ညာလို့ရမယ်။မလွဲတာလို့ခဏခဏညောင်းညာပြန်ကြမ်းမဲ့ရအောင်လို့လဲနေတယ်။လဲနေတယ်ပဲအိမ်မကျော်ကြရဘူးစိတ်ဇင်ကြရကြရအဲ့ဒါကအနည်းတနည်းလို့ပြီးသွားတယ်။ညာဥယံအဲညာဥယံညာဥယံမှာလည်းဒီလိုကအထုံညာ။ဒါကသကောင်ညာကတော့ဤလေရှင်ရသော်ရာဆုံးပြီးသားပါလေ၊ကျမကြီးရအောင်။သကောင်ညာလို့မင်းနဲ့ပြောတော့ဒီတော့ညာ7နာရီရှိတယ်ဆိုတော့ဒါတရားနဲ့7နာရီပြောတယ်၊ဆရာ7နာရီပြောတယ်၊ညာညာတော့သူလက်ကရှိတဲ့ကရှိတယ်အမှန်ဆိုရင်7နာရီရှိခဲ့ပါတယ်။ခြေဘင်းက4နာရီညာဥရံပေါ့10နာရီပြီးအောင်10နာရီကနေပြီးတော့7နာရီ12နာရီ10နာရီ2နာရီပြီးအောင်ပြီးရတယ်။သကောင်းညာ။အဲ2နာရီကဟိုဘက်မနေပါညာကြီးညာ။အဲဒီ3ညာမှာပထမညာဥရံ10နာရီပြီးအောင်မပြအားထုတ်ဘူး။2နာရီကထပြီးတော့ပြအားထုတ်အောင်10နာရီနဲ့2နာရီနဲ့ကြာ4နာရီလောက်ကတော့အဲကြာမှရရအောင်အနာယူဖို့အချိန်နဲ့တော့ကြာခွင့်ပြုထားပါရဲ့ဒါထဲမှာလည်းတချို့ကသရာတရားကောင်းကောင်းဝိရိယကောင်းကောင်းနဲ့မရိမနီအားထုတ်တဲ့ပုဂ္ဂိုလ်တွေရှိသလားသမာဓိညာအားကောင်းတဲ့အခါကျတော့အဲ့မပျော်ဘဲနဲ့အားထုတ်နိုင်တာရှိတယ်အားအားထုတ်နိုင်တဲ့ပုဂ္ဂိုလ်တွေရှိပါတယ်အဲဒါပေမဲ့ဆိုပြရတာအဲ့ဒီ၄နာရီတော့ခွင့်ပြုထားပါအဲ့ဒီလိုနှိုးကြရမယ်နှိုးကြရတယ်ရိုးနှိုးကြမို့သူပြောတဲ့တိုင်းအာဝရဏိယိသမေရိနိဝရဏတရားတွေကစိတ်ကိုစင်ကြယ်ပြရမယ်စိတ်စင်ကြယ်အောင်ကမ္မထာတစ်ခုခုနဲ့လိုကြရမှာအဲဒီလိုဆိုရဲအခုဒီမှာတရားထုတ်နေတာလည်းကြိုက်ပါလေဒီမှာယောဂီတွေဒီလိုအားထုတ်နေကြတာလေဒီလိုအားထုတ်ဘူးလားလဲသာသမားတွေကမြင်ကြတယ်ဒီလိုအားထုတ်ကြပါလား
ကျိုးဒါနဲ့ဝိရိယဌာနတွေကောင်းလို့ဒီတိုင်းနဲ့အထောက်ကြပြည့်စုံလို့ကျိုးရတယ်တခြားတော်မှာကျော်ပြီးအထောက်ကြည်များအိပ်ပစ်ချင်တော့မရှိသလောက်အထောက်နေတဲ့ပုဂ္ဂိုလ်တွေရှိပါတယ်နာဟန်ကြညီစွာပြုခြင်းလို့ကြခြင်းကိုဖြစ်မှခြင်းညာအတ္တဏိတော့အတ္တဏိတော့ကာယလတိယဝိညာရိခုနဝိရဟိတော့သက္ကရာဝင်ကာယလတိယကိုဖြစ်ခြင်းခြင်းခြင်းကိုလူမင်းရဲ့ဆိုတာကတော့ဒါလည်းကိုဆန့်ပြီးတော့အဲ့လိုက်ကိုပဲလှဲ့လိုက်ဒီပဲလှဲ့လိုက်ကိုမြင်တာနဲ့မာမအာမတုအဲဒီလိုနေတာကိုယ်ကပြင်းမာမလို့ဆိုအဲဒီလိုကိုယ်ကလည်းပြင်းမနေရဘူးတဲ့ထိုင်ရင်ထိုင်ရမယ်ညံသွားရင်သွားရမယ်အဲဒီလိုပြအားထုတ်ရမှာသာပါပဲတိုင်လာလေးကိုကြောင်းနဲ့ဒါနဲ့ပြီးသွားရင်သုံးဖို့ညီစွာပြုလင်ညီစွာပြုလင်လိုကြခြင်းလိုကြခြင်းကိုယ်ပြင်းမပြင်းရကိုယ်ပြင်းမပြင်းရညီစွာပြုလင်ညီစွာပြုလင်လိုကြခြင်းကိုပြင်းမင်းရာကိုပြင်းမင်းရာဒီနာကိုရာကိုပြင်းမင်းရာဒီနာအတောသောဝိရရှိသည်ရှင်မြောသောဝိရရှိသည်ဟောတိဖြစ်၏အထုဝသောဝိရရှိအာပိယသောဝိရရှိသည်ဝိရလုံးသောအာပိယမေဝိရသောနှမျိုးရှိသည်ကာယကဝိရိယစေရပိကဝိရိယကိုယ်လုံးကစိတ်လုံးကနှမျိုးရှိသည်ကာယကဝိရိယနာတိအရရဝိရိယဟောတိဒဂရာကပွင့်ကာယကဝိရိယနာတိကိုယ်၌ဖြစ်သောလုံးလအာထုံမှုခြင်းသည်အာရတဝိရိယအာထဝသောဝိရိယအပိယသောဝိရိယရှိသည်ဟောတိဖြစ်၏ကိုယ်လုံးလဖြင့်လည်းပဲအာထုပါပဲကိုယ်လုံးလဖြင့်ဘယ်လိုအာထုတုံးဆိုတော့ခဏခင်ဏီကံဝိနောရိတဝါသတုသောရိယဝတ္တေတုသအာရမဝုတ္တဝေသေနာအထာအာရမဝုဒ္ဓဝေသေနအာရဝီယောဟောတိသတုတုအဲကဏသင်္ဂဏီကံကဏသင်္ဂဏီကံအပေါင်းဖော်နှင့်ရောနှောခြင်းကိုဝိနောရတဝါပယ်ရှားစီသတုတုအရိယာသေတုလေးပါးသောအရိယာဘုဒ္ဓ၌အထာအာရမဝုဒ္ဓဝေသေနရှစ်ပါးသောအာရမဝတ္ထုရသွန်အားဖြင့်ဧကဝိဟာရီတပါးဤနေလေစီဟောတိဖြစ်၏တပါးဤနေအားထုတ်အောင်အပေါင်းပေါ်နဲ့ထဲခွာပြီးတော့အပေါင်းပေါ်အဲဒီလူဆိုတာများခြင်းအပေါင်းပေါ်လေးကကြိုက်တယ်ခေါ်ရင်းကြည့်မှာကြောက်ထဲမှာတဲနေတာအဲတယောက်ကနှစ်ယောက်ရှိတယ်နေရတယောက်တယောက်နဲ့တယောက်တွေ့ရအောင်နှစ်ယောက်ရှိရမှာတကယ်ခေါ်ကြည့်ရလို့သွားတယ်အဲနှစ်ယောက်ရှိရလဲသွားရတယ်သုံးယောက်ရှိရလဲသွားရတယ်သူကခေါ်နေနေရယောက်ကပြောလိုက်ယောက်ကနားထောင်လိုက်ဒါလည်းသူကပြောစရာကောင်းနေအောင်မင်းသူကအဲ့ဒီလိုမလုပ်ရဘူးလေအပန်းပေါ်နေရောကျခြင်းကိုပယ်ပြီးတော့ဧကဝိရာကိုတယောက်ထဲနေရမယ်ချမ်းသာတယ်တယောက်ထဲနေတာသိကောင်းတယ်မနေရရင်လားနေရရင်တယောက်ထဲကအနံ့ချမ်းသာလားလူမှမနေရဘူးဘုရားကိုပြောပြသိကြည့်တယ်သိချင်းမှပြောပြနေရတာနဲ့မနှမ်းတာအဲတရားပဲအာမထုနေအောင်လည်းပြောပြနေတယ်ကောင်းတယ်ချမ်းသာတယ်တရားထုရင်တော့သူပြောပြရမှာလို့အဲဒီမှာပြောတဲ့နေုံတိုင်းထိုင်ပြီးတော့ပြောတဲ့နေုံနဲ့ပြီးကြလားဆိုမဟုတ်သေးဘူးပြောသူကသတုတ္တရိယာတိသူလေးပါးသောရိယာဘုဒ္ဓနာယေအထအာရမဝတ္ထုဝေသနာ7ပါးသောအာရမဝတ္ထုတို့ရေသွန်းအားဖြင့်ဧကဝိဟာရီတယောက်ချင်းနေလေစီဟောတိစီအာရမဝတ္ထု7ပါးနဲ့နေရမှာအာရမဝတ္ထုအထုကြောင့်7ပါးညင်ကြောင့်7ပါးဆိုတာလည်းသူကအထုကြောင့်7ပါးဆိုတာလည်းသူကဧဇာကြီးငယ်များယူရတော့မယ်ဆိုပြီးတော့ပြင်းတာရှိတယ်ဒီကကြီးနေတယ်နေခင်ကကြားလို့ချင်းအလုပ်တွေလုပ်ရတော့မှာပဲဒီနေ့
အာရပါရဒီနေ့အနာယူလဲအိတ်လဲဥမပဲဒီနေ့နဲ့ဒါပြင်းတယ်အမ်းထုတ်နေနေပြန်ထုတ်ပြီးဦးလည်းပြန်လာကြအလိုလိုအောင်မှမဟုတ်ဆိုပြီးတော့ဒီလိုပြင်းလာတယ်အဲဒီလိုမလုပ်ပါဘူးရင်လည်းပြင်းငါကြရင်အလိုလိုအောင်မယ်ဒီနေ့အချိန်ရဒီနေ့ပို့ပြီးအထုံမှာကျူးစားအထုံမှာအာရမဝူအဲလောက်ကလုတ်ပြီးပြန်တော့လည်းအလုံးလုံးကမင်းကအလုပ်ပြေလို့ရတာမောပန်းနေတော့ငနေတော့နားလိုက်ဦးမအေးလိုက်ဦးမပဲဆိုတာပြင်းတာပြင်းကြီးကြောင်ကြီးအဲဒီတော့မလို့ရဘူးလားမင်းကမအားလို့ဒိစာများလို့အလုပ်တွေသိတဲ့ဝရယ်တရားမထူရဘူးဒီနေ့တော့မဲပြီးအထုတ်လိုက်ဦးမပဲမင်းကအားမထူရတဲ့အတွက်တိုးပြီးအထုတ်မှပဲဆိုရင်ဒီလိုအထုတ်ရမယ်အာရမဝုဒ္ဓမကွကြီးအဲဒါပြုလုပ်ခဲ့ပြုလုပ်ရမယ်ပြုလို့ရမယ်ပြုခဲ့ပြုလို့ရမယ်ပြုခဲ့ပြီးကြမ်းကြီးရွေးလည်းမပြင်းနဲ့အလုပ်တွေကအလုပ်တွေလောရလိမ့်မယ်လို့ဆိုတော့ကကြွေးပြီးတော့လည်းမပြင်းနဲ့အဲပြုအလုပ်တွေလုပ်ခဲ့ရတဲ့ပြင်မမင်းကြီးနားလည်ဦးမှာပဲဘယ်လိုလဲမပြင်းနဲ့လားအာရမဟုတ်ဘူးနှစ်ပါးတရားထုတဲ့ပုဂ္ဂိုလ်တွေကပြုလို့ရမယ်ပြုခဲ့ပြီးပြုလို့ရမယ်တွေးပြီးတော့လည်းမပြင်းနဲ့ပြုခဲ့ပြီတဲ့လှုပ်လှုပ်ပြီးခဲ့တာလေးတွေးပြီးတော့လည်းအနာယူရတဲ့ဘဝနဲ့မပြင်းနဲ့တဲ့ဒီဟာအထုရမယ်လို့ဆိုရအောင်ဆိုရမယ်ပြုလို့ရမည်ပြုခဲ့ပြီပြုခဲ့ပြီညာကြီးရွေးလည်းမပြင်းနဲ့ညာကြီးရွေးလည်းမပြင်းနဲ့ပြုလို့ရမည်ပြုခဲ့ပြီပြုခဲ့ပြီညာကြီးရွေးလည်းမပြင်းနဲ့ညာကြီးအောင်တော့ဒီဟာအလုပ်ပဲလို့ဇာတာပြုလို့ရမည်ပြုလို့ရမည်ပြုခဲ့ပြီပြုခဲ့ပြီတန်းစီလေးလည်းမပြင်းနဲ့တန်းစီလေးလည်းမပြင်းနဲ့ပြုလို့ရမည်ပိုးပြီးအထုတ်ထားလိုက်မှဘယ်လိုရမလဲဘယ်လိုအထုတ်ရမလဲဆိုတော့အဲမနေ့ကအလုပ်တွေလုပ်ရတာပိုင်းတာခဏနားလိုက်ဦးမှာပဲဆိုပြီးအဲဒီတော့မခိုးရဘူးမနေ့ကအလုပ်လုပ်ရလို့အားမထုတ်ရဘူးခဏပိုးပြီးအထုတ်မယ်ဒါတော့မလုပ်ခင်ရမယ်အာရမဝုဒ္ဓနှစ်ပါးပြီးတော့သွားရလိမ့်ပြီသွားခဲ့ပြီသွားရလိမ့်ပြီသွားခဲ့ပြီခကြီးလည်းပဲသွားကြပြီမော်နေ့ကတပတ်ကခကြီးတွေသွားကြပြီလေအင်းနားလိုက်ဦးမှာပဲဒီမပြင်းနဲ့မနေ့ကတနေ့ကခကြီးတွေသွားတာအပိုင်းလားခနေ့တော့နားလိုက်ဦးမှာပဲခနေ့ဒီနေ့နားလိုက်ဦးမှာပဲဒီလိုမပြင်းနဲ့တော့သွားရလိမ့်ကြီးသွားခဲ့သွားရလိမ့်ကြီးသွားခဲ့ပြီကျန်းစီရည်လည်းမပြင်းနဲ့ခံချရမယ်သွားရလိမ့်ကြီးသွားခဲ့ပြီကြည့်သွားတာလေအဲ့ဒါနဲ့ကိုင်းပြင်းမယ်ဆိုလည်းပြင်းကြရပဲများသွားရင်ဒီလိုပြင်းတတ်တယ်အဲကြည့်သွားမှမင်းကငါသွားမှပြုဒီနေ့တော့နားလိုက်မှပဲကြည့်သွားရကကြည့်သွားရကကိစ္စပြီးလာလို့ရှင်လဲဟိုကြည့်သွားတော့ပိုင်းနဲ့ဒီနေ့နားလိုက်မှပဲဒါကတော့ပြင်းကြအကြောင်းနေတယ်နောက်တစ်ခုကစားရရညာညာနာသားကြီးဆုံးခံလို့ဒီနေ့ဆုံးဆုံးမရဘူးတဲ့ဒီနေ့ဆုံးဆုံးမရတော့ကောင်းကောင်းမစားတော့ဘိုက်ကဟာတာပေါ့လေဝမ်မဝဘူးဝမ်မဝအဲတခါတရားကြတော့အကြောင်းညို့လို့အစားတွေသိစားပြီးဘိုက်ကသိလေးနေဝါသိဝါလုံးအကြီးငါသာတဲ့ခါဝမ်းမဝတဲ့ခါလေးကနေတော့ဒီဆုံးလာတော့ဆုံးလာတဲ့ဆုံးနေရင်းတွေအဆင်မပြေလို့သာရအသိပြီးတော့မပြေဆုံးဘိုက်တန်းဟာနေကနေတော့တရားမထူပဲနားလိုက်ဥမှပဲဘယ်လိုမလုပ်ရဘူး။အဲဒီဆုံးခံလို့မရဘူး။ကောင်းမစားရဘူး။အဲသာရမပြေဆုံး
အကြီးဆုံးတော့ဘုံတော်လို့ရှိရင်လည်းယောဂဝေဒနာဖြစ်သေးခြင်းနဲ့ပြင်းနေခင်ကျိုးစားလိုက်ဦးမှာပဲတို့အထုအောင်မယ်အဲသာဝါနေတဲ့ခါလဲဝါလုံးအကြီးလေဝါလုံးအကြီးလေနားလိုက်ဦးမှာပဲအဲအံထုသေးပါဦးဆိုအိလိုက်ဦးမှာပဲဒါတော့အိတတ်တယ်ဝါလုံးအကြီးအဲဒီလိုလည်းလုံးနေတဲ့ဝါပဲခင်အဖင်ကြီးသာကြတော့ကြာပြီးပြည်လို့ဝါအဆူဆူစားရအာရုံကောင်းကောင်းပြည်နာဒီနေ့မဲအားထုတ်လိုက်ဦးမှာပဲဒီလိုအထုအောင်မယ်တို့ကယောနိတုံဒီကာရအယောနိတုံဒီကာရသာဒါဒီပြင်းတဲ့ဘက်ကနေစဉ်းစားပြင်းတာပဲမပြင်းတဲ့ဘက်ကနေစဉ်းစားရင်မပြင်းဘူးခဲ့ယောနိတုံဒီကာရပဲဝမ်မဝါဒီဝါလွန်းကြီးတဲ့ဝမ်မဝါဘူးဒီနေ့သာသိမပြည့်စုံဘူးဒါရဟန်းနေတဲ့ဆိုင်မှာလူရင်တော့ကိုယ့်အကိုရှားပွေပြီးတော့သာတော့ပြည့်စုံရအကြောင်းလို့ရှိပါရဟန်းများတော့ရှင်မပြည့်စုံတော့ဖြစ်နိုင်ဒါလည်းရှိကပါအခုတော့ကိုယ်တော်ကြီးကရပါမယ်ကူတော့လူတွေမှာဘယ်လိုကြက်တဲ့အနေနဲ့သုံးခံသွားရတာလဲမနှမ်းရှားပါနေတဲ့ခါလဲသုံးခံသွားနေဝိုင်းလုံးမကပါဘူးမူရပါတယ်သူကကူတော့ပေါ်ပါတယ်အဲဒီတုန်းကတော့ဒီတုန်းကတော့တော်ကြောင့်ဘုန်းကြီးတွေဒီလိုရောက်ရမှနေနေရတော့မပြည့်စုံတဲ့ခါတွေရှိနေပါရဲ့နေကြတော့ရှိနေတယ်အခုတော့ဒါမရှိပါဘူးမပြည့်စုံတာတော့မရှိဘူးကူတော့ပြည့်စုံလို့ဝါလွန်းနေတာကြီးအများကြီးနေတယ်လေအဲသူညီကြီးကလည်းသွန်နေခင်ကြီးကတိတ်ကောင်းတော့သွားလိုက်တော့ဝါလုံးနေတယ်ဆိုပြီးအင်းပြင်းမှသွေးရအဲဒီဝါလုံးနေနေမှာကနေသဒ္ဓါရမကြီးကသဒ္ဓါတရားနဲ့ကောင်းကောင်းနေပြုလို့ကတိတော့မဲပြီးအထုလိုက်ဥမာတယ်ဒီလိုတော့မှာဒီလိုအထုအောင်ဆိုးလို့ရတာဝမ်မဝဒီဝါလုံးကြီးတယ်ကြားကြီးရွေးတယ်မပြင်းနဲ့ဆိုဝမ်မဝဒီဝါလုံးကြီးကြားကြီးရွေးတယ်ခုရှိနေမကောင်းတာနဲ့နေကောင်းတာနဲ့ဆိုရရှိနေမကောင်းပြီနေကောင်းပြီဆိုတော့အဲမပေါ်ဘူးအဲဒါနေမကောင်းနေမကောင်းလှနေမကောင်းလှနေကောင်းစနေမကောင်းဘူးခင်ဗျာနေမကောင်းဘူးခင်ဗျာအာမှုပဲနဲ့နားလိုက်ဥမာပဲနေမကောင်းတယ်ဒီလိုလဲသိကြတာဒါကတော့များတယ်နေမကောင်းဘူးဆိုတော့နာကျင်တာတော့ကများပါပဲအကျိုးနှလုံးယောဂါတို့ဘာလို့များလို့ရှိတာလဲဒီလိုယောဂါတွေကအဲလိုယောဂါတွေကဆောင်းနေကြတယ်အနာယူအောင်လဲဆိုတော့အဲဒီလိုဟာနဲ့ဆိုလို့ရှိရင်ဒုတိယသိကြောက်ကြတယ်တရားထုလို့ပြန်မှန်းပန်းယောဂါတွေတိုးလာမှာဝိရုဒိကတက်လာမှာနှလုံးယောဂါကတက်လာမှာဘာလို့ဆိုပြီးတော့နေရာတရားတွေအာမထုပုံမဲ့တချို့ကလည်းကျော့ပြီးတယ်အဲဒီလိုလို့ဟောညတ်တော်ဆရာကတော့ငြိမ်မကောင်းမှချင်းဒီငြိမ်မကောင်းတဲ့အချင်းသိချင်းနဲ့ဒီကမှာပြီးတရားထုတ်လိုက်မှရားထုံးမှပဲဒီမသိခင်အတွင်းလေးရပြင်ရတဲ့တရားလေးကြတော့မှသိချင်းနဲ့သိရတရားနဲ့ပဲသိနေကျင်းတယ်ကြွားထုတ်ရမယ်အမှန်ကတော့တရားထုတ်လို့မသိဘူးဘုညာတောင်းခံနိုင်မှတရားထုတ်လို့ဒီကတော့မဟုတ်အဲကုံတော်ကြောင့်ညီလို့ဒီယောဂပြောက်တယ်တရားထုတ်ပြီးယောဂပြောက်တယ်မဲမဲတဲတဲ့ပေပြီးအားထုတ်လို့ဒီအရင်ပြင့်နေတဲ့ယောဂတွေတကယ်ကိုပြောက်တာလားဒီလိုအရယုံညီမယုံနဲ့သင်္ခါယောဂတန်ချိုပြောက်တယ်လို့ဆိုတာလည်းသူတို့ကိုယ်တော်ပြောတာပြောက်တာဒီလိုမှအကြီးကျယ်ဖြစ်အကြီးကျယ်ကုရတာမပြောက်နိုင်တာတရားထုံးမှပြောက်တော့တယ်ရှင်းပါတယ်လုံယောဂတွေတွေးလို့ဒီလိုဟာလက်ပြောက်တာပဲဟိုမှာတောင်ကြီးမှာကိုတော်ကြီးတော့ပါသာတော်ကလူဝန်းနေပါပဲလို့မှာငါပြားဆရာကနေပြီးတော့တော်ရမှာဒီဘက်ကနေလုံးလုံးငါပြားဆရာကနေပြီးဖြေရင်တဲ့ဒီမှာနေဒီဓမ္မနေပါလေရဲ့အဲဘဲဒီပါလေစကားကြနေတယ်ဘဲဒီသုတ်ဒီစကားကြနေသိကြည့်လို့မရတော့ညောလည်းမှမကြည့်ဘူးဆိုတော့ဒီတရားသူအဲဒါသမထာကြောင့်ရောက်သမထာကြောင့်ရောက်လာတာတော့နာကြောင့်ကသူကဘယ်နဲ့ဒီပြည်ဒီကနေဒီဘောလို့ခေါ်လာပါလိမ့်မလို့ဒီရပုဂ္ဂိုလ်ကခဲရဲ့ရဲ့အဲဒီမှာသူအာထုတ်တာကသူသူကသူတော့မကောင်းနေပါဘူးဒီရပုဂ္ဂိုလ်ကသူကြည့်ရဲ့တွဲကြည့်ရဲ့အဲလိုဒီနေ့ဒီရောက်ခဲ့ဆိုပြီးအထုတ်လိုက်တယ်။တရားတွေတရားတွေဘယ်လောက်ဘယ်လောက်တက်တယ်လို့ပြောတာ ਉਹ ရောပါပြောတာကသူမှားမှာ။အဲအခုတည်းကဒီမှာကြားမှာဘာမှမပြောချာလာဘူး။ဒီရောပါကြည့်တာအနည်းငယ်20-30မကမှာပါလို့ဒီနလာ3လာကျေးသေးဘူးရပုဂ္ဂိုလ်မသိဘူးသူက။အဲစကားကြားရဲ့အဲဒီလည်းဘာဖြစ်သွားတယ်လဲပြန်ကြည့်သွားတာဘာလို့မပြောတော့ဘူး။ကြောက်တတ်တယ်။
အဲ့တော့ယောဂဖြစ်ရည်ပြီးမကြမ်းပါလို့ကြည့်ရင်ငြိမ်မကောင်းလားကလေးဆိုပြီးတော့နားနေငြိမ်မကောင်းကျိုးစားအထုအဲမိကောင်းကစားနလန်ထကစားဆိုရင်လေအင်းမိကောင်းကစားလေးတရားထုတ်လိုက်ရင်ပြန်ပြီးတော့ငါယောဂကံထလာမလားဒါလည်းတန်မြတ်ဖြစ်စီရတယ်သွေးကြီးရတယ်အဲ့ဒါနဲ့နားလိုက်ဥမာပဲဆိုရင်နားရင်လာပြင်းသွားအဲနေကောင်းကစားဟိုနေမကောင်းတော့ငါအမ်းထုတ်ပါဘူးခုနေကောင်းအထုတ်လိုက်ပါပဲလို့အထုတ်ရမယ်အဲဒါမြတ်စွာဘုရားအလိုကိုညတဲ့သိနေတဲ့တိုင်းနေကောင်းနေကောင်းကလည်းစပြီးတော့နေကောင်းတဲ့ပုဂ္ဂိုလ်ကနေနေမှအာမနာဘူးလို့အောင်းမင်းတို့တို့ကညတဲ့သိနေတဲ့တိုင်းနေဒါသောစွာဘုရားတက်တွန်းဘုန်းကြီးတက်တွန်းတော့ဘုန်းကြီးအဲနေမကောင်းကနေမကောင်းလားနေကောင်းစားနေမကောင်းလားနေကောင်းစားလမ်းထားကြပါမြေမကောင်းလားမြေကောင်းစားကြံစားရလည်းမမြင်နဲ့တဲ့သူကမြေမကောင်းလားမြေကောင်းစားကြံစားရရှိပါသောအာရမဝုစုတို့ရဲ့သံအားဖြင့်ဧကဝိဟာရီတစ်ပါးနဲ့နိမိတ်စီဟောဒီရှိကြောက်တဲ့နိမိတ်စီဟောဒီရှိကြောက်ရတော့ကြားလို့ရတယ်။အများနဲ့သူ့အားထုတ်တယ်ပဲသူများတွေနဲ့ဟိုလည်းစကားပြောချင်းပါရင်မလုံးနိုင်ဘူးဟုတ်ကော။ကိုတရားနဲ့ကိုလည်းအားထုတ်နေတယ်။ဒီလိုကသမထန်ကြီးရယ်ပါရေးရှိတယ်တစ်ပါးကြောက်တဲ့လူအားထုတ်နေတာသမထန်ကြီးမရှိတဲ့ကိုယ်ရတယ်ဆိုရင်စကားတွေပါရေးပြောရတယ်မလုံးကြနဲ့။ငါတို့လုံးလုံးကြည့်နေတယ်ဗျာ။ဒုတိယဆင်းလာမှာဒုတိယဆင်းနဲ့သင်ကြားနေတာတယ်။အဲတော့ရှင်ရှိသလောက်တရားပဲအားထုတ်နေရ။ကြောင်းနေကြောင်းနေစကားပြောခြင်းဆွေးနွေးခြင်းတွေပါလေလုံးမနေနဲ့ကိုတရားကိုအားထုတ်နေ။ကောင်းဆုံးပဲ။ဘုန်းကြီးတို့တရားတော်ကဘုန်းကြီးရဲ့အတူဥပိ္ပဆောင်တာဆိုတာပါပဲ။ဘုန်းကြီးရဲ့ရှေ့ဝါသူက၆ဝါလောက်လားမသိဘူး။သူကနှစ်ဝါလောက်နေပါသေးတယ်ကော။အသက်ကတော့ဘုန်းကြီးကြီးပါတယ်သူကကြီးမှရောသူ။ရှေ့ကအင်းထားပဲကထားပဲတော့ဆိုရုံမင်းလို့ကျောင်းလေးတစ်ကျောင်းတည်းပါပဲကျောင်းလေးမကျဲပါဘူးခုအဲ့ဒီမှာအထိတ်မှကျောင်းဆောက်တာဒီကျောင်းကတော့တော်တော်ကောင်းပါတယ်တက်ကျောင်းမှန်တော့ဘုရင်ကလည်းတော်ရုံလေးပါပညာနဲ့အဲ့ဒီမှာနေကြဘုညာဆင်ဝင်တဲ့ကသူကပညာနဲ့ဒီလိုနေကြတာပါအာထုနေကြတာပါပဲစကားမပြောဖြစ်ပါဘူးတင်နေတော့နေလို့တခါမပြောဘူးကျော်ပြုတ်ပြစ်ခဲ့တာပြုတ်ပြစ်ခဲ့ပါတယ်ငါးခုနဲ့နေလို့ပြုတ်ပြစ်ခဲ့ပါတယ်ဘုရားကသူတရားကိုအားထုတ်နေတာကအားပြောပါဒီလိုနေတာအဲဒါကိုယ်တကိုယ်ထဲနေအားထုတ်ပါတယ်တဲ့ကကာယိကဝီရိယကကာယိကဝီရိယနဲ့အားထုတ်နေတာစေတသိကဝီဟာစေတသိကဝီရိယနာပြီအာရတာဝီရိယဟောဒီစေတသိကဝီရိယနာပြီစိတ်နဲ့ဖြစ်သောအလုံးစုံခြင်းသည်အာရတာဝီရိယအားထုတ်ရသောဝီရိယအားပေးအညာသောဝီရိယရှိသည်ဟောဒီဖြစ်သည်စေလုံးလာခြင်းအားထုတ်ရမယ်ကိလေသာပင်နိကံဘာဟာယဝိနောရိတဝါကိလေသာပင်နိကံကိလေသာနှင့်ပေါင်းခြင်းဆက်ဆံခြင်းကိုဘာဟာယပေယဝိနောရိတဝါလျှောက်၍တဘုတ်ပဲလူတော်ငရမကုရှင်နာမစာရဘူးလားအဲကိလေသာနဲ့ရောစေခြင်းကိုပေးရမယ်ကိလေသာနဲ့အပေါင်းဖော်မလုံးနဲ့တကူရဲမြုံနဲ့လည်းမပြီးသေးဘူးလူကတကူရဲနေနေမှာလေစိတ်ကငကူသုံးကိုဖြစ်ချင်နေဖြစ်နေရတယ်အဲဒါစိတ်ကစိတ်ကူးလို့ရှိရင်လောဘစိတ်ကူးလူရင်းသားနေတဲ့သာသာယကလေးလျှောက်စိတ်ကူးနေရင်လောဘနဲ့သူပေါ်လုံးနေတာလောဘစိတ်ကူးနေရင်ဒေါသနဲ့ပေါ်လုံးမာနနဲ့စိတ်ကူးနေတာရှိတယ်ဒိဋ္ဌိနဲ့ဝိသိကိစ္စနဲ့သီလမေတ္တာနဲ့ဥဒေသနဲ့စသဖြင့်ပေါ်လုံးစိတ်ကူးတွေအဲဒီလေကစိတ်ကူးတွေဖြစ်နေလို့ရှိရင်ကိလေသာနဲ့သူပေါ်ရှိနေတာပဲဒီလေသာစိတ်ကူးမှတော့ဘေးနာလူမရှိပေမဲ့လို့သူကဘေးနာလူရှိနေတာပဲ။ဟာစိတ်ကူးလို့ရှိရင်ယောက်ျားမင်းမအာရုံနဲ့စိတ်ကူးကိုယ်နာဘယ်သူမှတော့မရှိဘူး။မရှိပေမဲ့လို့သူ့စိတ်ထဲတော့ရှိနေတာ။လူတယောက်နဲ့တွေ့ယောက်ျားတယောက်နဲ့မင်းမတယောက်နဲ့တွေ့နေစကားပြောနေ။ညာငါပြောနေတဲ့ညင်ခုံနေတဲ့ညာပြစ်နေညာနဲ့ဖြစ်တာတူတယ်။တယောက်ထဲတယောက်ထဲမတည့်တာထက်ဆုံးမဲ့သူကညာနဲ့တည်းတာမှတော်လေးတယောက်သေးရံပြင်းနေတော့ကြက်တယ်သူကရားထုတ်တဲ့ပုဂ္ဂိုလ်အဲဒါမရှိရဘူးသူကအဲဒါကိလေသာနဲ့ပေါင်းရစ်ဆူဆံခြင်းကိုပယ်ရင်ဘယ်လိုပယ်ရမလို့
အခုယောဂီတွေတရားထုတ်တဲ့အချိန်ဘောစိတ်ကူးလေးဖြင့်မှတ်လိုက်ဘောစိတ်ကူးကြည့်တာစိတ်ကူးလေးဖြင့်စိတ်ကူးရဲ့စဉ်းစားရင်စဉ်းစားရဲ့ကျန်ရင်ကျန်တဲ့လူချင်းနဲ့တောင်းတာလေဒီဆိုရင်စိတ်ဆိုးတဲ့စိတ်ပြင်းစိတ်ပြေတဲ့မှတ်ပြီးပယ်လိုက်ဘောသိဉာဏ်ကြရတော့ကိလေသာသင်္ကန်းကိလေသာနဲ့ကိလေသာဖော်နေကောင်းတဲ့ဆက်ဆံခြင်းကိုဘာရဝိနရေတောအပယ်ပြရေအထသမာပါတိဝေဒနာ၈ပါးသောသမာပါတိစွာဖြင့်ဧကဝိယာရီဒီရောက်သည့်တဘာရီနေလေးရှိသည်ဟောသည်ဖြစ်၏။အဲသမာပါတိ၈ပါးနဲ့ဇာဝင်စားခြင်းရမယ်တဲ့လားဇာရတဲ့ပုဂ္ဂိုလ်တွေအတွက်ပေါ့လေ။ဝိပဿနာရှိတဲ့ပုဂ္ဂိုလ်တွေတော့ဝိပဿနာဇာနဲ့ပေါ့။ဒါတွေနေုံမှာပဲ။နောက်ပြီးတော့ဇာယီဇာယီဆိုတဲ့ပုဂ္ဂိုလ်ရောက်လာ။အဲစိတ်လုံးလာပြူးတဲ့စိတ်လုံးလာပြီးသောကနာဂါရိတဝိရိယစေရိယဝိရိယဝိရိယနဲ့ခုနဲ့လုံလောက်ပြီးအားထုတ်နေရမယ်ဇာဇာယီဇာဝင်စားရမယ်ဇာယီဇာဝင်စားရမယ်တတိမှာတတိကြည့်ရမယ်ရှင်မှုပြည့်စုံရမယ်သုံးခုအာရဏဝိရိယအာထဝရဝိရိယရှိပြီးဇာယီဇာဝင်စားလေရှိပြီးတတိမှာတတိနဲ့ပြည့်စုံနေဟောဒီဖြစ်ပြီးဇာယီဇာဝင်စားဆိုဇန်းဆိုတာဘာတုံးလဲဇန်းဆိုတာရှုရလို့အသေးပဲရှိပါတယ်ရှုတာဇန်းပဲရှုတာကနှစ်မျိုးရှိတယ်။သမထအာယုံကိုရှုတာကတစ်မျိုး၊ဝိပဿနာအာယုံရှုတာကတစ်မျိုး၊နှစ်မျိုးရှိတယ်။သမထအာယုံရှုတာကသမထဇာမို့ဝိပဿနာအာယုံရှုတာဝိပဿနာဇာ။ဇာနှစ်မျိုးရှိတယ်။အာရမဏလက္ခဏုပါနိစ္စနေဟိဇာယိ။သာရာဘွတ်အာရဏုပလက္ခဏုပါနိစ္စနေဟိအာယုံကိုကပ်၍ရှုခြင်းလက္ခဏာကိုကဲ့ရရှိခြင်းတို့ဖြင့်ဇာယိရှုလိုက်ပြီဟောဒီကြီးအာယုံကပ်ပြီးတော့လည်းရှုရမယ်ပထဝီကတိုင်းကျပြီအာယုံအထူဤပထဝီညေပြီးတော့လုံးလွင်ဇာကတိုင်းအာနာပါနဇာဆိုရင်လည်းပဲဆက်တဲ့ဝင်တဲ့ဝင်တယ်ဆက်တယ်ဝင်တယ်ဆက်တယ်အဲ့ဒါမှဆက်တဲ့ဝင်တဲ့ကိုရှုပြီးတော့ပတိကူလမနဒီကာရနဲ့လည်းသာမင်းမွေးရင်းဒီကလေးတဲသွားအေးသာအယောသာတွေဘုန်းကြီးနဲ့ဘုရားသာရှုဘုရုမာရကဘူးရောင်သောသူတွေကောင်စသည်ကိုကြည့်ပြီးကြည့်ရင်လည်းအဲဒီမှာလည်းဘူးရောင်သောသူတွေကောင်ကြီးသူတွေကောင်ဘူးရောင်သောဆုပ်ဘွယ်သူတွေကောင်ဘူးရောင်သောဆုပ်ဘွယ်သူတွေကောင်စသည်ကိုဒီလိုလုံးလုံးရှုအဲဒါရှင်းဖို့မှာတော့ဥသာရသမารိဥဇာရသမารိဇာမောနောက်ခုကြတော့အဲဇံရတဲ့ခါကျတော့ပဏာသမารိဇာမရပြင်းနေရမယ်အဲဒီလိုရှုနေလို့ချင်းခုနကိလေသာပေါ်တယ်မဖြစ်ပါဘူးသူကအမြဲတမ်းနှလုံးသွင်းတယ်တတိုင်းချင်းနဲ့တတိုင်းအာယုံကြီးရဲ့အမြဲတမ်းနှလုံးသွင်းတယ်သောတဝင်နေတဲ့သောတဝင်နေချင်းနှလုံးသွင်းတယ်အဲဒီသာလုံးမှာစပြီးဒါပဲနှလုံးသွင်းတယ်အဲဥရုမာရကစပြီးတော့အတုပအာယုံနဲ့ဒါနှလုံးသွင်းတယ်တော့ကနာပြောတဲ့ပြိတ္တာပေါ်ရင်ဝင်ရအောင်ပြိတ္တာပေါ်ရင်ကျင်းပြီးအားတယောက်တည်းစဉ်းစားရင်းနေနေတာလက္ခဏုပါနေစာလက္ခဏာရှိတယ်ဆိုတော့သဘာဝလက္ခဏာနေစာဒုက္ခအနတ္တလက္ခဏာတွေရှိရတာအခုဉာဏ်တိုင်းတိုင်းဓဝါ၆ပါးကပေါ်တိုင်းပေါ်တိုင်းယုံနာနေပထမရှိဥစွာသဘောတရားပြောင်းရှိရသဘောတရားသဘာဝလက္ခဏာယုတ်တရားနာတရားတွေသဘာဝလက္ခဏာဒါလေးပါဆိုတော့ဒီပထဝီဓာတ်ခဲမှာကျမ်းသာတဲ့သဘောကိုယ်တိုင်တွေ့ကြည့်ရတာနေပြီးခဲမှာကျမ်းသာတဲ့သဘောသိအောင်အာဘောဓာယူပြီးတဲ့သဘောဖွဲ့ပြီးတဲ့သဘောအရေသဘောသိအောင်ဒေသောဓာကိုယ်ထဲမှာပူတာအေးတာနွေးတာအဲဒီသဘောသိအောင်ဝါယောဓာတောင်းနှင်းတာလှုပ်ရှားတာတွန်းကန်တာအဲဒါသိအောင်လို့ကောင်းနေ၊ကျိန်နေမှတ်နေတဲ့ကဗိုက်ထဲကတောင်းနေတဲ့သဘောကျင်းတဲ့သဘောတွန်းကန်တဲ့သဘောလှုပ်ရှားတဲ့သဘောဝါယောဓာတွေရဲ့အဲ့ဒါဒီမှတ်တိုင်းမှာလည်းခေါင်းစကားခေါင်းဆုံးတရားဘိင်္ဂဘိင်္ဂညာမှတ်တိုင်းမှာလည်းအဲ့ဒီတောင်းတဲ့သဘောတင်းတဲ့သဘောသွန်ကန်တဲ့သဘောလှူရှားတဲ့သဘောတွေဒါတွေတွေ့နေရဒါပဲရှိတာပဲဒီထဲမှာပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမမရှိတောင်းရင်တောင်းတာဒါသိတယ်တင်းရင်တင်းတာသွန်ကန်ရင်သွန်ကန်တာလှူရှားရင်လှူရှားတာဒါလှူရှားတာကတော့ဒီကထင်ကြနေတာပေါ့လက်ကြည့်ရကိုယ်ရင်ဆန်းနေတဲ့ဒီတိုင်းပဲတောင်းနေလှူရှားတဲ့သဘောတွေဒီထဲမှာအားတွေ့တာတွေ့ရတွေ့ရဆန်းနေဆန်းနေမှလည်းဒါပြီးတာဒီညာသွားနေတဲ့အခါမှာညာလမ်းနေတယ်လမ်းနေကြွရတယ်လမ်းနေချရတယ်ဒီမှတ်နေတဲ့အခါမှာ
ီတော့ခဲကနေပြီးတော့တောင်းတဲ့တော့တင်းတဲ့တော့တွန့်ကန်တဲ့တော့လှူရှားတဲ့တော့ပေါ့တဲ့လာတဲ့တော့လေးကြသွားတော့အဲ့ဒါသဘောတရားတွေဓမ္မရုပ်တို့သဘာဝလက္ခဏာတွေဒီထဲကစိတ်ကူးဖြစ်လို့ရှင်အဲ့ဒီစိတ်ကူးမှလိုက်တော့အာရုံကြီးသွားတဲ့နန်းတရားရဲ့သဘောတွေပေါ်လာသမားရင်းညာချင်းလာတဲ့ခါကျတော့မှတိုင်းမှတိုင်းသူ့ခိုက်တာနဲ့သူဖြစ်ပေါ်လာလဲကြောက်သွားလဲဖြစ်ပေါ်လာလဲကြောက်သွားလဲဆိုတော့ဖြစ်ပြီးကြောက်သွားလဲမမြဲဘူးမမြဲတဲ့တရားပဲကိုယ်ပိုင်နေနေပြီးရဘယ်မှာဆိုမှရင်ကြောက်သွားပေါ်လာတာလေးပေါ်ပြီးကြောက်သွားညင်နာလေးကညင်ပြီးကြောက်သွားကြားတာလေးကြားပြီးကြောက်ဒီကူးကစိတ်ကူးပြီးကြောက်ကိုယ်ထဲကနာတာညင်တာကခဲတာလေးတွေနာပြီးကြောက်ညင်ပြီးကြောက်ခိုက်ခဲပြီးကြောက်လှုပ်တာလေးကလှုပ်ပြီးကြောက်ဘယ်မှာကြီးနာမကြီးဘူးသူခိုက်တာနဲ့သူဖြစ်ပြီးကြောက်တော့တာကြီးလည်းတွေ့ရတော့မမြဲတဲ့တရားတွေပဲတဲ့သဘောကျတာလိစ္ဆာနိဗ္ဗာန်ခေါ်တယ်ကဝိပဿနာဇာမ်လို့ဆိုတာလက္ခဏာလိစ္ဆာလက္ခဏာရှုနေတဲ့ဇာမ်မျိုးကဝိပဿနာဇာမ်ကြီးကြီးပြည့်ချင်းနဲ့ဆင်းရဲတွေပဲလို့ထင်တာဒုက္ခနိဗ္ဗာန်ဇာမ်အဲသူသဘောတည်းသူကသူဖြစ်ပြနေတဲ့သဘောတရားပဲအစတုန်းကတော့ကိုကောင်ကြီးအသက်ရှင်နေတဲ့ကောင်ကြီးငါပဲအသက်ရှင်နေတဲ့ကောင်တကယ်ဟုတ်တယ်လို့ထင်နေတာဒီကုသနာကြာလိတာများပုဂ္ဂိုလ်သားတော်နဲ့သိတူသားစုကူးနေတာငါပဲသက်ရှင်နေတဲ့ကောင်ပဲအတ္တကောင်ပဲသိနေတယ်အခုတော့ဒုက္ခိုက်တာနဲ့သူဖြစ်လာပြီလေတွေ့ရဘောင်းတဲ့တော့ကလည်းဒုက္ခိုက်တာနဲ့သူပြင်ကြသွားလို့ဒုက္ခိုက်တာနဲ့သူဖြစ်အဲမြင်လာလေးကြားလာလေးလည်းဒုက္ခိုက်တာနဲ့သူဖြစ်ဒီကုသလည်းဒုက္ခိုက်တာနဲ့သူဖြစ်ရှုတာပြီးတာလေးလည်းဒုက္ခိုက်တာနဲ့သူဖြစ်ပြီးတော့သူလိုဝမ်းနဲ့သူဖြစ်ပြီးကြောက်တော့လို့ပုဂ္ဂိုလ်သားတော်ကလည်းမကြည့်ဘူးသဘောတရားမျှပဲကြည့်အနာတ္တနုပဒနာဇာနဲ့အဲ့တော့အဲ့ဒါလက္ခဏုပနိဿံခေါ်တဲ့သမထဇံဝိပါဇံနှစ်တန်ကွဲရသည်ဇံဆိုတာဒီလိုကသမာဓိမှာဇံဆိုလို့ရှိရင်ဇံရရင်ကောင်းငင်ပြန်တယ်အောင်လို့အောင်ငင်ပြန်တာကအပင်ချင်းခေါ်တယ်ဇံရရင်လည်းမပြီးဘူးလို့ဇံ၄ပါးဇံ၅ပါးဇံသမဘာ၈ပါးရပြီးတဲ့နောက်လေးလာယူရတယ်ဒီလိုလည်းပဲပါရင်ယူရှိတဲ့ပုဂ္ဂိုလ်တွေနဲ့မလေးလာဘဲနဲ့သူ့လိုလိုပြည့်စုံမှလည်းပြင်းနေတယ်အဲ့ဒီမှာတကောဖာခင်းချင်းနေပြီးနေတဲ့ကောင်ကောင်းနေမှာလမ်းမြည်ကြီးတို့လမ်းတို့ဖာခင်းပြီးတော့အဲ့ဒီမှာလမ်းလျှောက်တာဟိုသူကနောက်အတိအမီတော့ကြပြောမှာရောက်သေးဘူးအဒီပိုင်းရှိတယ်ဆိုတော့ဒါကဘင်းကြီးဘင်းကြီးနဲ့တော့ကောင်းနေတယ်ဆိုတာတော့ပြည့်ပြည့်လေးရှိပါအဲ့ဒီကျမှပြောမှာသာပြောင်းမှုအကြောင်းဇာညာရုံနဲ့ပြန်နေတာမဟုတ်ဘူးဇာညာရင်စိတ်ညစ်ရုံရှိတာပဲအဲ့ဒီဇာမမျိုးကြည့်တယ်တမထဇာလည်းရှိတယ်ဝိပဿနာဇာလည်းရှိတယ်သမထဇာကိုအာရမဏုပ္ပနိဇာခေါ်တယ်ကျမ်းစာမှာအာရမဏအာယုံကိုဥပနိဇာနာဥပကကဲ့နိဇာနာရှိတယ်အာယုံကိုကတ်ပြီးတော့အာယုံနဲ့ကိုထားတယ်ဥပကကအာယုံနဲ့မကွဲမကွာရှင်နေတယ်ဘယ်သူကတိုင်းဆိုင်တော့အာယုံနေမှာသိကြရကာပြီးအဲ့ဒီမှာတီးနေတာတခြားဘယ်မှမကွာဘူးအဲ့ဒါသမထဇာခေါ်တယ်သမထဇံဝိပါဇံနှစ်တန်ကျွဲရည်ဝိပဿနာဇံလည်းရှိတယ်။အဲဒါကဝိပဿနာဇံကတော့လက္ခဏုပနိဿံမိစ္ဆာရူပနာတ္တလက္ခဏာတွေကိုကပ်ပြီးတော့ရှိတဲ့။ဒါနာလေးဆိုရမယ်ဇံမျိုး။သမထဇံဝိပါဇံနှစ်တန်ကျွဲရည်သမထဇံဝိပါဇံနှစ်တန်ကျွဲရည်ဇံဝိပါဇံဇံတံခွဲရသည်ဇံခွဲရသည်သမထဇံဝိပါဇံဇံခွဲရသည်သမထဇံဝိပါဇံဇံခွဲရသည်သမထဇံဝိပါဇံဇံခွဲရသည်သမထဇံဆိုအာယုံကပ်ပြီးတော့ဒီငင်းယုံပဲဘာမှအထူးအဖြစ်ဘူးပါလားဘယ်ငင်းကြရင်တော့ကြည့်ရပါတယ်သူအမြင်ကြတယ်ကွာဇန်တာမြတ်ဆိုရင်တော့ကြီးငြိမ်ုံပဲရှင်မြေအာယုံလေးမှာသိကလေးကြီးငြိမ်ုံမြဖြစ်နေတယ်ဆိုတာကသမထဇန်ခေါ်တယ်ကြီးငြိမ်ုံမြရှိနေကသမထဇန်ခေါ်ပြီးသမထဇန်သာပါတယ်ကြီးငြိမ်ုံပဲသိကူးလေးကိုဒီဒီသွားတဲ့သိကူးလေးမဖြစ်ဘူးအဲဘသူကတိုင်းစားကြည့်တော့သူ့အာယုံနမိတ်ကလေးမှာကာပြီးတော့ရှိတယ်ကြီးငြိမ်နေုံပဲအဲဒါသမထဇန်ခေါ်တယ်သမာဓိသိတိရပြောတာကဒီငြိမ်ယုံမြချုပ်နေတာသမထဇံခေါ်ပြီးတွားမှာဒီငြိမ်ယုံမြချုပ်နေတာသမထဇံခေါ်ပြီးဒီငြိမ်ယုံမြချုပ်နေတာသမထဇံခေါ်ပြီး
င်းစားယူတော့အယုံစိတ်ကလေးညင်ညုံမဲ့ဖြူဖြူနေတဲ့အာနာပါနာထွက်တဲ့ဝင်နေတဲ့ထွက်တဲ့ဝင်နေမှာဒီလေးညုံမဲ့ဖြူနေယူတဝနာသဘောတွေမသိဘူးအဖြစ်အပျက်ကမသိဘူးအနေသာရပနာတာမသိဘူးအဲ့ဒါကသမထဇာနဲ့သမာဓိဖြစ်တဲ့လက္ခဏာ300ရှိပြီးမှဝိပဿနာခေါ်သည်လက္ခဏာ3ပါအနေစာဒုက္ခအနတ္တလက္ခဏာ3ပါမယင်းမယင်းနဲ့ပြည်ပြီးပြောက်သွားဖြစ်ပြီးပြောက်သွားတရားတော့ဖြစ်ပြောက်သွားရမမြဲဘူးဒီနေစာလက္ခဏာရှိရခြင်းကြီးခြင်းကြီးနဲ့ဆင်းရဲတွေပဲဆင်းလာဒုက္ခလက္ခဏာရှိသူသဘောတိုင်းသူဖြစ်ပြနေတဲ့သဘောတရားမျှပဲဒါဆိုရင်အနတ္တလက္ခဏာရှိအဲဒီလက္ခဏာ300ရှုပြီးတော့သိနေလို့ရှိရင်ဒါဝိပဿနာသာခေါ်ပြီတဲ့ဒါကလည်းလက္ခဏာ300လက္ခဏာ300ရှုပြီးမှရှုပြီးမှဝိပဿနာခေါ်ပြီဝိပဿနာခေါ်ပြီလက္ခဏာ300လက္ခဏာ300ရှုပြီးမှရှုပြီးမှဝိပဿနာခေါ်ပြီဝိပဿနာခေါ်ပြီလက္ခဏာ300လက္ခဏာ300ရှုပြီးမှရှုပြီးမှဝိပဿနာခေါ်ပြီဝိပဿနာခေါ်ပြီလက္ခဏာဝိညာဉ်ရှိခြင်းမှာဝိပါဒနာပေါ်ပြီလက္ခဏာဝိညာဉ်ရှိခြင်းမှာဝိပါဒနာပေါ်ပြီအဲဒီနှစ်ပါးသောဇာတ်ဖြင့်ရှုနေရမယ်ဓမ္မထဇာတ်နဲ့ရှုရင်လည်းရှုကောင်းတာလားဒီလိုနဲ့ဂျုံရပါပါသာရိကတို့များမှာဓမ္မထဇာတ်နဲ့ရှုနေရင်သောတာပန်တရားငါးရံရဟနာဖြစ်နိုင်ပုံနဲ့မြတ်စွာဘုရားရှင်းပြပြီးဟောထားပါရဲ့အကျိုးအသနာထစွာအမှန်တရားနဲ့မျိုးချုပ်ချပြီးပြောကြတယ်ဒါကတော့အကျိုးရှင်တဲ့ဥစ္စာပဲပြောရဘူးသမထယဝိပဿနာမြတ်စွာဘုရားလိုတော်ရကြည့်ရပါအဲဝိပဿနာကကုသမာရဝိပဿနာကံရှိပြီမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့ရှိတဲ့ဇွား၆ပါးပေါ်တိုင်းပေါ်တိုင်းနဲ့လိုက်ပြီးရရှိတော့အစတော့လည်းဘာမှမထူးခြားသေးပါဘူးနောက်သမာဓိနဲ့အားကောင်းလာတဲ့အခါကျတော့မှားရတဲ့အရင်းကြီးဒီကြည့်လာတွေ့ရတယ်ရှင်ရင်ပြစ်ပြီးချင်းကြောက်တော့တွေ့ရတယ်ပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်မှားရတယ်အာရုံမှားပြီးတဲ့ဆေရောက်တာလေသူခိုင်တာနဲ့ဒီပြစ်ပြီးကြောက်တော့တာရဲ့ပြင်နေရတာဝိပဿနာကံနဲ့ဒီနေ့ဆရာပြည့်လာတယ်နာကောင်းတယ်အဲဒီမှာပฏิရိုက်ခြင်းမှုပြည့်စုံတယ်တဲ့အာရာဝိရိယအထဝါကဝိရိယရှိပြီးဇာယီအာရုံပါနေကြလက်ကနုပါနေကြတော့ဖြင့်ရှုလေးရှိပြီးဇာယီသမထဇံဝိပဿနာကံလို့ဖြင့်ရှုလေးရှိပြီးဟောဒီဖြစ်ပြီးကတိမာသင်တော်ကတိရှိပြီးဟောဒီဖြစ်ပြီအဲရှိနေတဲ့ပုဂ္ဂိုလ်ကတိကလည်းသင်နေတာပါဆိုတာဆိုရဖို့မလိုပါဘူးစိတ်လုံးလာပြုဇံဝင်ပြုရှင်မှုပြည့်စုံရာလို့ပြောရမယ်စိတ်လုံးလာပြုစိတ်လုံးလာပြုဇံဝင်ပြုဇံဝင်ပြုရှင်မှုပြည့်စုံရာရှင်မှုပြည့်စုံရာစိတ်လုံးလာပြုစိတ်လုံးလာပြုဇံဝင်ပြုဇံဝင်ပြုရှင်မှုပြည့်စုံရာရှင်မှုပြည့်စုံရာစိတ်လုံးလာပြုစိတ်လုံးလာပြုသာမင်းရှင်ရှင်မှုပြည့်စုံရာရှင်မှုပြည့်စုံရာဘာနာကောင်းသောပฏิဘာညာဉာဏ်ရှိပြီးဟောကြည့်ဖြစ်ပြီဒါကတော့ပฏิဘာပြင်နေမှာဗရိယပဲရောက်လာတော့ပေါ်ပါရဲ့ဒေသနာသက္ကရာကတော့ဖွင့်မလာဘူးဘုန်းကြီးကျမ်းစာတော့ကြည့်ရတယ်ပฏิဘာပဲရောက်လာရောရေးဆိုပြီးရှိတဲ့ခါကလာရောခြင်းဆိုခြင်းနာလေးတွေပေါ်ပေါ်ပြီးတော့ပြောဆိုကောင်းတာကိုကလျာဏပฏิဘာခေါ်တယ်အဝိဇ္ဇံကောင်းတာပေါ့ဒီအနေစာပြီးပြောကြရလေးတွေတခါလေအကွက်ကြအကွက်ကြဘောလာဘောလာတဲ့အတိုင်းသူကညုံနေညုံနေပြောတာအဲဒီတော့ပြောရရှိတယ်ဉာဏ်ပေါ်သင်ရမယ်ပฏิပါဏာနဲ့ပြည့်စုံရမယ်အဲဒါပြည့်စုံရမယ်ဒါတော့တရားကျင့်ရုံနဲ့ဖြစ်ခြင်းမှပြင်မှာကသူကပါရမီနဲ့လာတယ်မေရိယာတွေကလေးရီရတွေကပါလာတယ်ဒီမှာမျိုးကဒါကတော့ပုဂ္ဂိုလ်တိုင်းဖြစ်ပြီဒါနည်းနည်းလေ့လာရတာပေါ့လေ့လာရင်တော့လည်းနည်းနည်းပြောရဆိုတာဖြစ်လာပါရဲ့ရောရည်ရှိတဲ့ဉာဏ်ပေါ်ခြင်းပฏิပါဏံကောင်းစီရမယ်ဓမ္မဓိကရင်းနဲ့ဆိုင်ရတယ်လို့ဆိုတာဓမ္မဓိကပုဂ္ဂိုလ်တွေစာကြပုဂ္ဂိုလ်တွေဒါကလည်းဆိုင်ရတယ်လို့ရည်ချင်းရတော့ဒါရရတော့သိမလို့ရောရည်ရှိတဲ့ဉာဏ်ပေါ်ခြင်းအမြင်သိနိုင်ရာဇတိမှာ
င်နေနေပြီးရမယ်ပြီးပြရေခေါ်ညဟောတာနားထောင်လို့ရှိရင်ပြီးရမယ်အဲသာတိကျမ်းကလည်းသင်္ခါလေးပြည့်တဲ့အခါပြီးရမယ်နေနေနာပြီးနိုင်ရမယ်လင်္ကာသွားရဆောင်ထားတာပြီးရမယ်ပြီးရလင်္ကာသွားရအဲသာအောင်လို့တပည့်တော်ကြီးများလျာနာပရိပါဏောပဲလျာနာပရိပါဏောကောင်းသောပရိပါဏာမြင်ရှိပြီးဟောကြည့်ကြည့်ကြည့်ရမယ်ပြောရရှိတဲ့ဉာဏ်ပေါ်တဲ့အမြင်သိနိုင်ရာဒါဟောပြောတဲ့ပုဂ္ဂိုလ်တွေနဲ့ဆိုင်မှာအာထုတဲ့ပုဂ္ဂိုလ်တွေနဲ့တော့ပြန်ဆိုင်ဆိုင်ဆိုရမယ်ပြောရရှိတဲ့ဉာဏ်ပေါ်တဲ့ဉာဏ်ပေါ်တဲ့ဉာဏ်သိနိုင်ရာသိနိုင်ရာပြောရရှိတဲ့ပြောရရှိတဲ့ဉာဏ်ပေါ်တဲ့ဉာဏ်ပေါ်တဲ့ဉာဏ်သိနိုင်ရာသိနိုင်ရာပြောရရှိတဲ့ပြောရရှိတဲ့ဉာဏ်ပေါ်တဲ့ဉာဏ်ပေါ်တဲ့ကြည့်ရမယ်ရောစရာလေးတွေအရှင်နဲ့ပေါ်တဲ့သောသောသူကြီးကစဉ်းစားနေရောက်ကြောစရာကြီးမှာဂျုံနဲ့ဥပမာဥပမေးရတယ်နဲ့သိကြောတာတွေသိကောင်းတယ်ဆရာတော်ရဲ့ပုဂ္ဂိုလ်နဲ့ဆိုင်ပါတယ်ဟာဒီတိရိကဓမ္မဗန္နာဂါရိကအရှင်ဝိသိဒ္ဓဆိုတာဒီဗန္နာတော့ကောင်းပါလို့ဒီလည်းဆရာဟောရင်ဉာဏ်တို့ဆိုတာရှိကဟောတာဒီနောက်ကဟောမဲ့ဥစ္စာတွေစာနဲ့ရေးထားတယ်လို့ဆိုတာနေညာမကြည့်ဘူးမှန်သက်ကလေးသွားနေရှားပါဒီပုဂ္ဂိုလ်ကဟောတဲ့ပုဂ္ဂိုလ်တွေမှာပฏิပါညာတိတ်ရည်ကြီးရိုးရိုးစကားပြောတာပဲရှိသည်တရားဟောတာပဲရှိသည်ပြောရင်ပြောလိုက်တာလေးတွေအတွက်ကွင်ကြအောင်လို့ပေါ်ပေါ်လာတာပေါ်တာလေးတွေပြောလိုက်ဒီကောင်းနဲ့နားတော်ရတဲ့ပုဂ္ဂိုလ်တွေလည်းနားတော်လို့ဉာဏ်ကောင်းဘာမဟုတ်တဲ့ဥစ္စာလေးပြောနေတယ်နားတော်ရတော့သူကဘာအိုးမှလည်းမဟုတ်ဘူးအချို့ပြောရတယ်သူဟိုကနေပြီးတော့ဒီလာခဲ့တာလမ်းချောက်တွေးလာတာလို့ပြောတယ်ဘာမှဟုတ်တာမဟုတ်ဘူးအဲ့မဲ့သူကပြောကောင်းတော့လားတောင်းနေတာသူကဆိုတော့ခံကြရပဲသူကဘာမှနှေးသားရှိတာပေါ့အဲ့ဒီတော့ပြောကောင်းတဲ့ပုဂ္ဂိုလ်သိနေကြတယ်ဒါကတော့တရားထုတ်ခွင့်ရမဟုတ်ပါဘူးကလျာဏပရိပါဒကောင်းတော့သိရမယ်သိရမယ်ဂတိမှာလင်းစွာသိရမယ်အဲဒီတိမှာဆောင်းထားနိုင်ရမယ်ဒါပရိယာပဲရောက်လာစားပြီပြမာသာသာကြီးလည်းမမေ့တော့သင်တော့သီရညာကြီးအနုမာနညာဖြင့်လည်းနိုင်စာပြီးကြတာသီရရမယ်ဒီမှာအတိသုံးမျိုးဂတိမှာဒီတိမှာဂတိမှာအဲဂတိမှာဒီတိမှာမတိမှာဂတိမှာပြင်သွားသွားတာသီရတော့ညာကြည့်ရမယ်ဒီတိမှာမမေ့အောင်စောင့်ထားတာပဲညာရောလုံလာရကြည့်ရမယ်မတိမှာနိုင်စာရဲ့ရှင်နိုင်တဲ့အနုမာနညာလည်းကြည့်ရမယ်အဲ့ဒီတရားရတယ်ဆိုတော့ဒီဘက်တော့တရားရမတိုင်းလာဘူးတရားထုတ်ရမှာအနုမာနညာလို့လည်းနည်းနည်းသက်ဝင်မှရင်းမှရင်းနဲ့ဖြည့်ပြနေတာတွေတွေ့ရတော့တို့ကြီးကမရှိပဲလို့ပဲဒီလိုဖြည့်ပြနေတဲ့တရားတွေပဲအဲဒုညသာနာနဲ့ဒီလိုဖြည့်ပြနေတာပဲနောင်နဲ့ဒီလိုဖြည့်ပြနေမှာပဲကိုတွေ့တာလေးနဲ့နှိုက်ဆပြီးတော့ကြည့်တာအဲ့ဒါလေးတော့ကျင်းပရိပတ်ပုဂ္ဂိုလ်နဲ့ဆိုင်မှာဉာဏ်ရတဲ့အတိုင်းဆိုင်မှာအဲ့ဒါဆောင်းဖို့လေးသူ့လိုပဲသွားတယ်နည်းနည်းပါလင်းစွာသွားတာသိတာသွားတာပေါင်းထားတာပေါင်းထားတာသိတာညာရှိတာသိတာညာရှိတာလင်းစွာသွားတာသိတာသွားတာပေါင်းထားတာပေါင်းထားတာသိတာညာရှိတာသိတာညာရှိတာလင်းစွာသွားတာသိတာသွားတာပေါင်းထားတာပေါင်းထားတာသိတာညာရှိတာသိတာညာရှိတာကာမိသူခေရောကာမိသူသာကမကုန်တော့တယ်နာနာခေရောမတတ်နိုင်လဲဆွဲလာမိဟောဒီဖြစ်ပြီကာမောအရင်နဲ့မတတ်နိုင်လဲဆွဲလာရဘူးရှိကအင်းကြီးသူဂௌဒ္ဒဝါရဘောဇနေမတ်တင်ယူအဲဇာယီတမ္မာဥပဒနာကံနဲ့ရှိနေတဲ့ဆိုတဲ့ပုဂ္ဂိုလ်အတွက်တော့ကာမကုန်နေမတတ်နိုင်လဲဆွဲလာရဘူးလို့ပြောကြသိမလို့ပဲအခုကတော့ပရိယတ်ကဟောပြောနေတဲ့ပုဂ္ဂိုလ်တွေနဲ့ဆိုင်ပုံပေါ်ပါတယ်ဒါလေးပုဂ္ဂိုလ်ကဟောပြောနေတဲ့ပုဂ္ဂိုလ်ကြီး
ဟောရင်ပြောရင်လည်းသူကအဲဆရာဆရာတွေသူအမြင်ကြတော်ရကြတယ်ရှိမှာပေါ့ဒီသီလလာပါတယ်ရှိနေတယ်ဒီမျိုးတဲ့ဒါဓမ္မတွေရှိနေတာပဲအဲဒါအဲ့ဒါတွေကိုတတ်မြင်နေကြလို့နာဇာကာနေသူရေရောဘုရားထုံးနေသူကြီးကဇာနေရှုဇာနေဇာနေဝင်စားနေဝိပဿနာတွေရှိနေတဲ့ပုဂ္ဂိုလ်တော့ဘာမှမဟုတ်နေမတတ်မြင်ရဘူးလို့ထပ်ပြီးပြောကြတော့မလို့အဲဒါအခုကပရိယတ်လည်းကဘုရားဟောတဲ့ပုဂ္ဂိုလ်ငဲ့ပြီးတော့ဒီမာရီပုဂ္ဂိုလ်ကနောက်ကောက်ဆွယ်တွေထည့်လိုက်အောင်ဒူးပါတယ်ခန္ဓာကားတော့မပွင့်ဘူးကိုကြီးကဖွင့်ရတာတော့ကာမေသူကာမဂုဏ်တို့၌နတ်သာတိရောတမ်းမှုမရှိသည်လီဟောတိဖြစ်သည်ဟုဖြစ်ရဟောတိဖြစ်သည်ရမည်အဲကာမဂုဏ်ဤတမ်းရဟုတဲ့ဒီကြဲကခေါ်ပြောကောင်းအဲဒီမှာဒါရမရဲ့လူရတန်းနဲ့ဆင်းကြပြမြှွေးကြငြင်းနေဖြစ်တမ်းမေကြတာမှုဖြစ်တယ်ဆိုတာမဖြစ်ပြင်းနဲ့တဲ့ဒါရေးကြည့်ပါလားဒါအနားရေးကြည့်ပါလားဒါကလည်းရန်တော်များဆိုလို့ဒီအရတော်ဟောပြောပါကနေဒီဒီနေ့ကျရင်ဟောပြန်သွားရတယ်ပြည့်စုံသွားရတယ်တောင်မျိုးကဆရာတော်ဥဒ္ဓနာကတော့ဥဒ္ဓနာပြုဝန်တာကတော့ပြောရဲသာသနာ့ပြည်ရေကောင်းကြီးဒီနေ့ချာတဲ့ဥစ္စာသာသနာ့ပြည်ရေကောင်းကြီးသာသနာ့ပြည်ဒီရဟောနေတဲ့ပုဂ္ဂိုလ်ကြီးဒီနေ့ကျရင်အဲဒီတော့ဟောပြန်သွားတော့သာသနာ့ဘက်ကနေပြီးတော့ကာမဂုဏ်တွေသက်ကျုံ့ပြည့်ဒီနေ့ချတာဆိုသူကသူကဟောချုပ်ချုပ်နေသူကအဲ့ဒီဉာဏ်ဉာဏ်ချဝယ်ရည်ကြည်ကာမဂုဏ်နဲ့မတဆွဲအမှားလဲပြူရှူလဲပြူတဲ့အဲ့ဒီမှာအမှားတစ်ခုပါလာတယ်ဒါကတော့ဒါကတော့သတ္တကတံခင်းတပ္ပရာတံခင်းနဲ့စပြီးတော့အဲ့ဒီအမှားတတိတွေဖြည့်ပြီးတော့ရင်းပြန်မပါရိဟာရိကနဲ့ဖြည့်ပြရမယ်တဲ့ဒီကပရိယသင်္ခါဒီဟာပုဂ္ဂိုလ်တွေနဲ့ဆိုင်တဲ့ဥစ္စာတွေကြားထားတယ်ဘုန်းကြီးများကလည်းယူဆပါတယ်ဒါကတော့ဖွင့်မကြည့်ဘူးလူယူမှဖြစ်မှာဒီကအမနာလေးနဲ့တဲ့ဇံဝင်စားတာလေဝိပဿနာရှုတာလေဒီကခေါင်းထိပ်ရောက်ဟိုကဟောလာပြီးတော့မှဒီကအသေးနှုတ်လေးတရားဟောတယ်ဆိုရင်သဘာဝမကြဘူးလေဒါကတော့ပရိယဘက်ကတရားဟောတဲ့ပုဂ္ဂိုလ်နဲ့စပ်ပြီးတော့သတိတံကိုရှင်းဖို့ရစပ်ပြီးထည့်ထားတဲ့လက္ခဏာကြီးပါတယ်ကာမဂုဏ်နဲ့မတဆွဲတဲ့ကာမဂုဏ်အာရုံနဲ့စပ်ပြီးဒီကနေ့ဒီစီနဲ့စပ်ပြီးတော့စွဲခြင်းမရှိနဲ့ယင်းဤတဲ့တရားဓမ္မနဲ့စပ်ပြီးတော့စွဲခြင်းမရှိသေးနဲ့အရေးကြီးတယ်ငါရေးကြည့်ရအောင်ငါသားကြရဲတော့ငါကြရဲပို့ပြီးရေးကြည့်တာလည်းရေးကြည့်ပါလေဒါကတော့အမှားလဲပြူရှူလဲရှူတဲ့အမှားတတိကြတဲ့မျက်စိပြမယ်ရင်းမှုပွားပြညာရင်းကျက်မှုနိဘကောရင်းကျက်တော့ပါရိယာရိကညာရှိရှိပြမယ်ပါရိယာရိကညာဗတ္တကသံနဲ့သဗ္ဗာသံနဲ့အကျိုးရှိသလားမရှိသလားစဉ်းစားပြီးတော့ပြရမယ်အကျိုးရှိရင်လည်းပြုလို့ယုံကြည်မလုံးနဲ့သင်တော်ရလားမတော်လားစဉ်းစားပြီးတော့ပြုရမယ်ယုံကြည်ပေမဲ့လို့သင်တော်မှမသင်တော်လို့ပြုရခြင်းမပြုနဲ့ဥမာဘုရားဘူးသွားတယ်ဆိုရင်တော့အကျိုးရှိတာပေါ့ကုသိုလ်ရတာပဲဒါပေမဲ့လို့ဘုရားဘွားကြီးတွေလုပ်နေတာသာသွားရင်မတော်ဘူးတဲ့မသွားနဲ့ယောဂီပုဂ္ဂိုလ်တွေနဲ့မတော်ဘူးအဲဒီတော့ရှိပါဘူးဒါကြောင့်မို့ယဉ်ကျေးမှုလည်းပွားစီရမယ်တဲ့ဒါဆိုရမယ်ကပြီးရင်တော့ကာမဂုဏ်နဲ့ကာမဂုဏ်နဲ့မတဆွဲမတဆွဲမလဲပြုမလဲပြုရှုလဲရှုရှုလဲရှုမြင့်မှုပွားစီရာမြင့်မှုပွားစီရာကာမဂုဏ်နဲ့ကာမဂုဏ်နဲ့မတဆွဲမတဆွဲမလဲပြုမလဲပြုရှုလဲရှုရှုလဲရှုမြင့်မှုပွားစီရာမြင့်မှုပွားစီရာကာမဂုဏ်နဲ့ကာမဂုဏ်နဲ့မတဆွဲပါစေရာမြတ်ပါစေရာသာရပုဂ္ဂိုလ်ရဲ့လာခြင်းနဲ့စပြီးတော့ညတော်ဗျာဟောတော်မူတဲ့ကြောင့်ဒါလေးကိုဗျာပေါ်ပြတာ၃ပါးပြီ
အဲ့ဒါပို့ပြီးဟောပြမကြည့်ဘူးတဲ့ကုန်းနေပြီတဲ့ဒါကြောင့်အရှင်သီလပြီးလို့ပြလုံးဝပြည့်စုံမှာအကျင့်နဲ့သီလသီလကသီလတရားပေါ့သီလမှတပါးတော့မထဝိပါဒနာအကျင့်နဲ့အကျင့်နဲ့သီလနှစ်မျိုးမြတ်စွာဘုရားအခုပြောတဲ့တိုင်ပြခဲ့ပါတယ်တဲ့ဒီထဲမှာမနာပြည့်စုံပါတယ်ညာတော်နဲ့ကျင့်မှုရတယ်ယောဂီကျင့်မှုရတယ်ပါနှံကောင်းတယ်သစ္စာစကားအဲသီလသင်ပြပါတယ်ဝန်ခံရတာသင်ပြအောင်ကျင့်ရမယ်ဗราတရားလည်းပြည့်စုံရမယ်အငြင်းစီရမယ်အရင်ကြောင့်ဒီရောဟာတော်မပြဒီဘာရေးဆိုမလုပ်အောင်ဥစ္စာတွေသူကသုံးလို့လည်းဆိုတရားကျင့်မှုရတယ်အနန္တုံပါလေအကျင့်သီလဤတော့ပြလုံးဝပြည့်စုံပါလေဆိုတော့အကျင့်သီလဤတော့ပြလုံးဝပြည့်စုံညာအကျင့်သီလဤတော့ပြလုံးဝပြည့်စုံပါအကျင့်သီလသုံးဝပြည့်စုံပါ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 ရင်တဲ့ပိုလုံးဟောနိုင်ရန်ဧကံမရှိပါလို့ပြောတယ်။ပြည့်မြင့်နာမှာပြည့်။ကိုးနာမှာအဆုံးပါ။ရင်တဲ့ပိုလုံးဟောနိုင်ရန်ဧကံမရှိပါရင်မှာတော့ရင်တဲ့အတူလေးညှုပ်တယ်။ရင်တဲ့ပိုလုံးဟောနိုင်ရန်ဧကံမရှိပါအဲ့ဒါလည်းပူပြီးဟောတရားမရှိပါဘူးတဲ့။ထို့ကြောင့်ဘောဓိသာလုံးပြီးမရှိဆုံးပြပါဒါကြောင့်မို့မြတ်စွာဘုရားရဲ့သာလုံးပြီးတဲ့ပုဂ္ဂိုလ်မျိုးမြတ်စွာဘုရားအပြည့်ပဲမှာအပြည့်စုံဆုံးပဲလို့နှုတ်ပြရကုန်တဲ့ပြည့်စုံတော်မူလို့ချီးကျူးတဲ့အကြောင်းပြောထားပါလေ။ဒီလိုရကြအောင်ဒီတိုင်းကတော့ဆောင်းတိုင်းမှာကိုညက်ပြီးချင်းတယ်နေလို့ပြောမှာ။ပရမ္ပဏဗာနိဧကနုတ္တရိယကထာဘဂဝါဓမ္မတိသေဒီအနုသဒနာဝိဓာသူဗာတိမြတ်စွာဘုရားပရမ္ပဏတဘာဝနုတ္တရိယကုံဟာဘုရားမြတ်စွာဘုရားဒီဘုရားဘုန်းတော်ကြောင့်ပါနေပြည့်စုံတော်မူသောမြတ်စွာဘုရားတည်းသာခြင်းခြင်းရာခြင်းအာရိသနာဝိရာအာနုသာသနာဝိရာသူသုံးမှညွှန်ကြားတော်အဖို့တို့၌ဓမ္မတရားကိုဒီသိတိဟောကြားတော်မူ၏ဒီကံဤသို့ဟောကြားခြင်းတွင်ဘာဤသို့ဟောကြားခြင်းဖြစ်သောအဋ္ဌညာတော်သည်ဘုရားတော်မြတ်စွာဘုရားရဲ့နုတ္တိယနုတ္တိယပါရောအလွန်ကဲဖြစ်ကြောင်းဖြစ်သောဂုံပါလေမြတ်စွာဘုရားညွှန်ကြားမှုမယ်လေးပါးဖွေလေးပါးရအောင်ဉာဏ်နာဖြစ်ပြီးတဲ့အောင်ကံမြေဝိဉာဉ်လုံးမြင့်တယ်လုံးမြောက်တယ်မြတ်စွာဘုရားညွှန်ကြားရဲအဲ့ဒီညွှန်ကြားတဲ့နေရာမြတ်စွာဘုရားဟောပြည့်စုံဆုံးပဲဒါရက်ပြည့်စုံတာမရှိတော့ဘူးလေသရသောမဘန္တိသရသောမဘန္တိအနုသာသနာဝိဒါဘန္တိမြတ်စွာဘုရားအနုသာသနာဝိရာညွန်ကြားဆုံးမသောအဖို့တော်သည်ဤမှာသာသောဤလေးပါးတော်ဖြင့်ညွန်ကြားဆုံးမဒီမျိုးရှိပါတယ်။သာနာတိသံဃေဘဂဝါပရံပုဂ္ဂလံသစ္စာတံယောနိသံသတိကာရအယံပုဂ္ဂလောဘောဓမာနောဘဝိတ္တိအဝိနိပါဒသမဏိတောသံဘောဓိပရာယနောတိ။ဗာလိမြတ်စွာဘုရားဘဂဝါမြတ်စွာဘုရားရဲ့ပရံတဘာသာပရံတဘာသာပုဂ္ဂိုလ်ကိုသာနာတိပြီတော်မူပါれတဲ့မြတ်စွာဘုရားတရားဟောပြောတဲ့ဆန်းကျင်ကြတဲ့အခါတပါးတော်ပုဂ္ဂိုလ်ကြီးအကြောင်းပြီးပါれတဝူချင်းဟောတာလည်းရှိတယ်ငဝူသုံးဥစားပြီးဟောတာလည်းရှိတယ်ပရိသတ်အများကြီးနဲ့ຢာထောင်နဲ့ຢာနဲ့ထောင်နဲ့ပေါင်းနဲ့သိနဲ့ကြည့်ပြီးဟောတာလည်းရှိတယ်လူတွေရောနတ်တွေရောဗမာတွေရောပရိသတ်အများကြီးဟောတာလည်းရှိရဲ့အဲဒီတော့ဟောတဲ့အခါမြတ်စွာဘုရားဒီပရိသတ်တွေရဲ့အခြေအနေတွေကိုညာနဲ့ကြည့်ပြီးတော့ဟောတယ်အဲဒီပရိသတ်တွေကဘယ်သူကຢာကစရိုက်ຢာကဖြစ်များနေတယ်ဘယ်သူကဒေါသဖြစ်များနေတယ်ဘယ်သူကဒိဋ္ဌိဖြစ်များနေတယ်အဲဘယ်သူကမောဟဖြစ်များနေတယ်ဘယ်သူကတော့သရာတရားအာကြီးတယ်ဘယ်သူကဝိတ္တအာကြီးတယ်ဘယ်သူကဉာဏ်အာကြီးတယ်စသည်နဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာသရာအစရှိတော့ဟမ်ຢာကအစရှိတော့အကုသိုလ်တရားတွေသရာအစရှိတော့ကုသိုလ်တရားတွေဘယ်လိုအာကြီးနေလဲဆိုတာကိုသိရတယ်ဒီဘာသာပါရင်တွေအကျိုးကနှုတ်ရဲ့အကျိုးကရင်းတယ်ဝီရိယတွေဝီရိယအကျိုးကအကောင်းတဲ့အကျိုးကနှုတ်ရဲ့တတိ
သမာဓိပညာဒီ၅ပါးကိုအကျိုးကနုတယ်အကျိုးကရင့်အခုဒီမှာသာရီတရားထုတ်တဲ့ယောဂီပုဂ္ဂိုလ်တွေတော့မှကြွားရတယ်ဒီကောင်းစေတနာကောင်းနဲ့ပါရမီရှိတဲ့ပုဂ္ဂိုလ်တွေလာကြတာပဲဒါပေမဲ့တုံးနဲ့တုံးနဲ့တော့ကြွားသေးတာပဲအကျိုးကသာကြားသိကောင်းအကျိုးကဝိရိယသိကောင်းအကျိုးကတတိမှန်ကောင်းမာတိသမာဓိကောင်းနဲ့အကျိုးကအပညာနဲ့သိကောင်းနဲ့လို့သာပြတ်ပြတ်သားသားစဉ်းစဉ်းလင်းလင်းပြောရတယ်သိတယ်အဲ့ဒါလေလိဒ္ဓတူတဲ့ဆိုရင်တော့ပြောပြရမရှိဘူးအများလည်းလည်းမြတ်စွာဘုရားပြီးတယ်တဲ့ပြီးပြီးတော့အဲ့ဒီသူနဲ့ထိုက်တံတယ်ဘုရားဟောတာဟုတ်ထိုက်တံတယ်ဘုရားဟောတာဒီတိဒ္ဓထဲမှာသာသနာ့ဘဝဉာဏ်ပြည့်မဲ့ပုဂ္ဂိုလ်ပါလာရင်ဉာဏ်ပြည့်ခြင်းဟောတာမြတ်စွာဘုရားအဲ့ဒီလိုဟောတာအဲ့ရဘဂဝါမြတ်စွာဘုရားဒီပရံပုဂ္ဂလံတပါးသောပုဂ္ဂိုလ်ကိုသာနာတိပြီးတော်မူပါလေပြီးတော်မူပါ၏ယံပုဂ္ဂလဤပုဂ္ဂိုလ်သည်သစ္စာတံမိမိသာနာ၌ဖြစ်သောယောနိတော်မူသည်ကာရသင်လျောသောနှလုံးသွင်းခြင်းအထုတ်ခြင်းအဖြင့်သောတာပန်သောသောတာပန်ပုဂ္ဂိုလ်၏ဘုရားတိဖြစ်လိမ့်မည်။အာဒီပုဂ္ဂိုလ်ကတော့ဒိယာနာပြီးတော့သူ့လုံးသောဝိရိယကြိုးစားအထုတ်လိုက်ရင်မိမာလာမှာအထုတ်လိုက်ရင်သောတာပန်ဖြစ်မှာပဲ။သောတာပန်ကဘုရားတိအာဝိနိပါဒဓမ္မောပြစ္စည်းတွေပဲလေးပါတော့ကြောက်ခြင်းသဘောမရှိဘူးနိရတောမြဲတော့ကတိညာရှိသည်သမောရိသရယံတော့ကိုယ်တိုင်သိရသောသက်မဲ့ညာမြင်လာရတာရှိသည်ဘုရားတိဖြစ်ပေတံဣတိယောဘဝမြတ်စွာဘုရားရဲ့ဌာနတိသိတယ်မူပါသည်ဒါရီပုဂ္ဂိုလ်ကတော့တရားနာပြီးအထုလည်းလို့ရှိနေဘောဓရံဖြစ်မဲ့သောတာပန်ဆိုတဲ့လိုဟာတော့ဆိုတော့အာဝိနိပါဒဓမ္မောပြည့်စည်ပြီးတော့လက်ရှိချမ်းသာကပြည့်စည်ပြီးတော့ဒီရတဲ့ဘဝကြီးကြာမသွားတော့ဘူးတဲ့လူချမ်းသာလူချမ်းသာတဲ့အောက်ကြတဲ့ဘဝမဖြစ်တော့ဘူးသောတာပန်ဖြစ်ပါလူဓမ္မလူသိရင်မဖြစ်တော့ဘူးနောက်လူသားဖြစ်လို့ရှင်လက်ချမ်းသာတဲ့ဘဝဖြစ်ရှင်ရှင်ရဲ့ဘဝကြီးအောက်တန်းကြတဲ့ဘဝကြီးမဖြစ်ဘူးသူကအမျိုးကြီးဆွေညာနဲ့ဘုံစီရှိတဲ့ပုဂ္ဂိုလ်မျိုးသာဖြစ်တော့အဲသိသိနဲ့ဘဝကြီးမဖြစ်ဘူးအာဝိနိပါဒနာပျက်စီးပြီးတော့ကြာတာဝိနိပါဒဆိုပျက်စီးပြီးကြာတယ်တတ္တဝါကြီးပြောကြည့်တယ်ဝိနိပါဒမနတာလည်းကမနန္ဒတကယန္တရှင်ရဲ့ဆက်ပြီးတော့ပြောတာလည်းဝိနိပါဒတွေပါလာတယ်ဝိနိပါဒတွေကအပေလေးပါးကပုဂ္ဂိုလ်တွေဝိနိပါဒအပေလေးပါးမဟုတ်သေးတာကိုချုပ်နှတ်တယ်ဝိနိပါဒလို့ပြောပြီးနတ်တယ်နတ်တယ်နတ်တယ်လည်းသူကစားကြည့်အောင်တောက်ကြည့်အောင်ဝတ်ကြည့်အောင်နေကြည့်အောင်ဘုံမင်းကြီးဘာကြီးဘုံသင်ရလူတော့နေရာကြပါဘူးလူတွေသွန့်ပြေးထားတဲ့အမိသေးတွေဘာတွေပောက်ပြီးစားရတယ်ဒိဋ္ဌာနဲ့ထပ်တူယူပါရဲ့ဒါပဲမင်းတို့ကတချို့ပုဂ္ဂိုလ်တွေအဲ့ဒီမှာပါရမီရှိတော့တရားနာပြီးတရားနှလုံးသွင်းသောတာပန်ဖြစ်သွားတယ်ရှိတယ်ရှိသေးတယ်သောတာပန်ဖြစ်သွားတဲ့အခါကျတော့အဲ့ဒီတော့သင်ရတော့ပါဘူးဆန်းတာတော့ပါအဲ့ဒီတော့လည်းရှိတယ်ဒါကြောင့်သူကသိတာတော့မဟုတ်ဘူးဒိဋ္ဌာနဲ့ထပ်တူယူပြီးတယ်ဝိနိပါဒခေါ်တယ်အဲ့ဒီလိုဝိနိပါဒတွေမဖြစ်ဘူးတဲ့အပေလေးပါလူသမ်းသာဘွားကနေပြီးတော့ဆင်းရဲတဲ့အပေလေးဘုံမကြဘူးအဲလူဆင်းရဲနတ်ဆင်းရဲဘွားတွေမရောက်တော့ဘူးသောတာပန်ဖြစ်သွားတယ်အာဝိနိပါဒရမောနိယတောဂတိမြဲသောဂတိရှိသည်ဂတိတည်းနဲ့ဉာဏ်နဲ့မြဲသောဂတိဉာဏ်ရှိသည်အသိဉာဏ်ကလည်းယုံနာတရားများသာရှိရဲ့အဖြစ်ဖြစ်နေသာဒုက္ခအနတ္တသောများသာရှိရဲ့ယုံနာသင်္ခါရကြီးနဲ့နိဗ္ဗာန်သို့ရှိရဲ့ဆိုကိုယ်ပိုင်တွေ့သတော့ဒီပြည်ကမပြောက်တော့ဘူးတရားကျင့်ဘုံကျင့်ဤတွေလည်းမပြောက်တော့ဘူးကာကြက်ထိုင်နေပျောက်တယ်လူတရားထုတ်တဲ့ပုဂ္ဂိုလ်ကိုယ်တိုင်ရှုမှတ်ထားတာကိုမပြောက်ဘူးဒီကနောက်ဘဝတည်းနောက်ဘဝတည်းဘယ်တော့မှမပြောက်တော့ဘူးအဲဒါအသိဉာဏ်လည်းမပြည့်ဘူးတဲ့မြဲတယ်ဂတိကလည်းပဲအပေလေးပါးမကြမ်းဘူးသူပ္ပတိပဲလာဖို့ရှိတာပဲဂတိလည်းကမြဲနေပြီအာဝိနိပါဒဓမ္မောဤတော့သံဘောဓိပရာယနောသံဘောဓိသံကကိုယ်တိုင်ဘောဓိကသိတယ်ကိုယ်တိုင်သိရတဲ့ညာပထမသောတာပတ္တိမင်းညာကတော့ကိုယ်တိုင်ကဘုရားအလောင်းကြောင်းမှာပြီးသစ္စေကကုလအလောင်းကကိုယ်တိုင်သိနေတယ်။ဘုရားမဟောဘဲနဲ့သူဘုရားအလောင်းကကိုယ့်ဘာကိုယ်ကနှလုံးသွင်းအားထုတ်ပြီးဘုရားဖြစ်တယ်။သစ္စေကကုလလက်ကဘုရားနှလုံးသွင်းပြီးတော့သစ္စေကကုလဖြစ်။သာဝကတွေကတော့ကိုယ်တိုင်မသိနိုင်ဘူးသောတာပတ္တိမင်းညာ။သာဝကတွေကတော့ရင်သာရိပုတ္တရာဓမ္မကိုယ်တိုင်မသိဘူး။ရင်သာရိပုတ္တရာဓမ္မအဘဇိမတိဟောတဲ့ဘာသာတော်ကြားနာပြီးတော့အဲ့ဒီမှာသောတာပန်ဖြစ်တာမပြည့်နိုင်ဘူးသောတာကတော့ဒါကြောင့်
သောတာပတိမညာကတော့သံဘောဓိမို့ဘူးသူကတော့အဲအထက်မညာသုံးခုကသံဘောဓိပဲကိုယ်တိုင်ကြည့်သောတာပန်ဖြစ်ပြီးရင်နောက်အကြောင်းကိုညွှန်းလို့ဆရာသမားတွေဘာလို့မရှိဘူးဆိုပြီးနေတော့ဒီဘုရားသုတ်ခြင်းမရှိဘူးသူကသူနှလုံးသွင်းပြီးတော့အထက်မညာနဲ့ရောက်သွားနိုင်တယ်ဘုရားမှာအားဖြင့်အဲဒီသောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်ကလူဘဝကနေပြီးတော့အာယုဘဇံနေရတယ်ဆိုပါတော့ဟုတ်ရတဲ့ပုဂ္ဂိုလ်ရဲ့ရှိပါတယ်။အာယုဘဇံနေရပြီးတော့သေသွားတဲ့အခါမှာအာယုဘကိုရောက်သွားတယ်။အဲဒီမှာစိတ်ရဲ့ချင်းစိတ်ရဲ့တိတ်ကြီးတယ်။ကိုယ်မရှိဘူး၊မျက်စိမရှိ၊နားမရှိ၊ကိုယ်မရှိ။စိတ်ရဲ့တိတ်ကြီးတဲ့ချင်းစိတ်ကူးတွေကြီးတဲ့သဘောပေါ်တယ်မဖြစ်ဘူး။ဆိုတော့စိတ်ကူးတွေကကောင်းတဲ့စိတ်ကူးတွေများပါလား။အဲဒီမှာတက်ပြီးမြတ်စွာဘုရားလည်းတရားဟောလုံးပြုဘူးသူတို့လည်းလူကုန်လာပြီးတရားနာလို့ပြုပဲဆရာကြီးမှာသွားပြီးနိမိတ်မိလမေးပြန်ဘုရုဇင်နာအဲ့ဒီရောက်သွားလို့ရှိရင်တိုးတက်တဲ့တရားတိုးတက်ဖို့မရှိဘူးအဲ့ဒီကနေပြီးရင်သူ့ပြည်ပြန်လာဖို့ပဲဒါမှမရှိဘူးအဲတက်တာတော့ရှိတယ်အာဂမင်းသာရဏအောက်ဆုံးဘုံကအောက်ဆုံးဘုံကသဘာဝ2000သူ့ထက်ကဘုံက4000သဘာဝ4000သူ့ထက်ကဘုံကသဘာဝ6000သူ့ထက်ဘုံကဘုံကအရင်ဆုံးဘဝဆိုတဲ့ဒီဘဝဉာဏ်တော်ဉာဏ်ဘုံကသဘာဝ7000လောက်ပြည့်တယ်ရှိတယ်အဲဒီမှာတရားဥညရတဲ့ပုဂ္ဂိုလ်ကတော့အဲဒီကဆိုရင်လူ့ဘဝနန်းလာမှာလူ့ဘဝရောက်တဲ့အခါလည်းမညာလိုပါလေဘာမှမကြည့်ပါဘူးအဲဒီမကောင်းမှုအကုသို့ပြုပဲလေးပါလေကြာနေနေတာသံဃာဝိညာဉ်ကမလို့ညောက်ဘူးသောတာပန်ပုဂ္ဂိုလ်ကဇာရသည်အာယုဘဇာနေရသည်အဲဒီရောက်သွားလို့ရှိနေတော့သူကတော့ပြန်ပြီးတော့မလာဘူးဘုမဆရာသမားမရှိဘူးတရားလည်းနောက်ထပ်မနာရအောင်ဘုရားမှာသုံးမဩဝါဒမရဘူးဒါပဲမဲ့လို့သူ့မှာတရားလီလန်းတာကိုရထားပြီးတော့ကျူမတဲ့တရားတွေကပြီးထလာလို့ကိုယ်တဏ္ဍာရှိတဲ့တရားလေးကိုခြေတိုင်းခြေတိုင်းလေးတွေအမှတ်ပြုတဲ့သဘောလေးပြီးနေပြီ။ဒါတော့အဲသူစိတ်ကြီးတဲ့အချိန်နဲ့အဲ့ဒီစိတ်ကလေးတွေပဲဖြစ်တဲ့စိတ်ကလေးတွေလိုက်ပြီးရှင်ရှင်နဲ့အိန္ဒြေရင်းတဲ့ခါကလာသောတာပန်ကနေပြီးတော့သရဂါမိမက်ကိုရောက်သရဂါဖြစ်တယ်။နာဂါမိမက်ကိုရောက်နာဂါဖြစ်တယ်။နောက်ဆုံးအရဟတမက်ကိုရောက်ဉာဏ်လာတယ်ဖြစ်နေတယ်။ကိုယ်တိုင်နဲ့ပြီးနိုင်ပြီတဲ့။ဒါကြောင့်ဒီမှာတရားထုတ်လို့တရားပြုလုံသွားတဲ့ပုဂ္ဂိုလ်တွေကဘာမှအားနေကြမရှိဘူးကိုလမ်းနဲ့ကိုသွားမှသွားတော့မှာပဲဆရာသမားကြည့်နေကိုကောင်းတာလားမကြည့်လည်းပဲကိုတရားနဲ့ကိုအားထုတ်ရင်လမ်းမှာလည်းကိုကတိုးတက်သွားတော့မှာလို့အဲဒါတန်ခေါ်ရီပရာယံတော့ကိုရင်တရားတော်သမဏညာသုံးပါးလင်းလာရရှိပြီတော့လာရရှိပြီစေတသိက်ဖြစ်ပြီလေဒါအဲဒါညတော်ဆရာတရားတော်နဲ့သုံးပါးရမှာပြီးရဲ့ပြီးပြီးတော့တင့်တော်တဲ့တရားသူခေါ်တယ်ဒီကတော့ကျိုးရုပ်ပဲခေါ်ရတာ။ဂာတိဗန္ဒီဘဂဝါ။ဘာနိမေသာရတဘာမြတ်စွာဘုရားဒီသနာတိပြတော်မူပါ၏။ဘယ်လိုသိရော။ဗြဟ္မဗုဒ္ဓံတပါးသာပုဂ္ဂိုလ်သနာတိပြတော်မူပါ၏။အယံပုဂ္ဂလိပုဂ္ဂိုလ်ဤသစ္စာတံယောနိဗ္ဗာန်မူဒီကာရာမိမိကိုယ်တိုင်သင်လျောစွာနှလုံးသွင်းအားထုတ်ခြင်းကြောင့်ကိုယ်တိုင်နှလုံးသွင်းအားထုတ်လို့အဲ့ဒါကဒီကြီးတယ်။ဘုရားဒီတရားရရည်တော့အမင်းပြောလို့ပြတာမဟုတ်ဘူးကိုယ့်အကုနှလုံးသားအထုမှဖြစ်တာရေးကြည့်ရဲ့သောတာပန်လည်းကကိုယ့်အကုအထုမှဖြစ်တာအာမထုမဖြစ်ဘူးဆရာပြောလို့ပြတာမဟုတ်ကိုယ့်အကုအထုမှဖြစ်အာထုခြင်းကြောင့်ဒိဏပါယောဇနနာသုံးပါးသောတာယခြင်းတို့ကိုပရိစီဟာကိုငင်းကြောင်းဘာဂရဒမောဟနာဂရဒမောဟရိတနုဒ္ဒါတ်ခေါင်းပါခြင်းကြောင်းသရဂါမိကရာပုဂ္ဂိုလ်ပြီးပုဂ္ဂိုလ်ဖြစ်လိမ့်မည်ဘုရားတော်ဘာဝရှင်သုံးပါးသက္ကာရိတိဝိသိကိစ္စသီလပရပါရမသောဘာဝရှင်သုံးပါးခုနကတည်းကဒီတိုင်းပါပဲခုနကဒီပုဂ္ဂိုလ်တို့ကြည့်ရတာအဲဘာဝရှင်သုံးပါးကုန်ပြီးတော့သောတာပန်ဖြစ်တယ်ခုနကဘာဝရှင်သုံးပါးကုန်လို့မကဘူးတဲ့ဇာရောဒမောဟရယ်အာနဲ့သွားပြီတဲ့ရင်ကတော့သောတာပန်မျိုးကလည်းဇာရောဒမောဟရယ်မကျမ်းမ်းတော့မင်းညာသွားပြီသရဂံဖြစ်နေတယ်ဇာရာဖြစ်ပြီးတော့တကယ်ဒီကဒီမန်လောကအာဂံကဒီသူကြီးလောကကိုကြေနာပြန်လာပြီးတော့ဒုက္ခသံသာကရောဘွိတ္တိရဲ့ဆင်းရဲမှုသုံးကြည့်တဲ့နိဗ္ဗာန်ကိုရောက်လိမ့်မယ်။အဲလူဘဝကပြည့်စုံသွားပြီးနတ်ပြည်ရောက်။နတ်ဘဝကလူပြည်တစ်ခေါက်တော့ပြန်လာနိုင်တယ်။တစ်ခေါက်ပြန်လာပြီးလို့ရှိရင်တော့အဲဒီမှာပဲဉာဏ်နာဖြစ်ပြီးတော့ပြိနိဗ္ဗာန်သာနိုင်တယ်တဲ့ဒီလိုပုဂ္ဂိုလ်လည်းရှိတယ်။အဲ့ဒါလည်းမဆော်ပြပြည့်တယ်။နောက်တစ်ခုကရန်ပုဂ္ဂလာယီပုဂ္ဂိုလ်ဒီကသာတယနိဒမသိကာရမိမိကိုယ်တိုင်နှလုံးသွင်းအားထုတ်ခြင်းကြောင့်မိမိကိုယ်တိုင်သိနေတယ်သိလျော်စွာနှလုံးသွင်းအားထုတ်ခြင်းကြောင့်အနာဂမ်နာရမသစ္စနံဩရမဂိယံတာယုဇနာငါးပါးသောအောက်တန်းတာယုဇဉ်တို့၏
အောက်တန်းဖို့ရှိလို့ကံကျင်လို့ဒီတရားကိုငင်းကြောင်းနာဂာမီနာဂာမီဝိသတိဖြစ်လိမ့်မည်အောက်တန်းတားစဉ်၅ပါးကုန်သွားခြင်းဒီလိုတရားတို့လည်းဖြစ်ခွန်းရကတ္တာရိတိဒီကြီးကိစ္စဒိဋ္ဌိပရမတ္တဒီသုံးခုကသောတာပန်နဲ့ငင်းလာပါတယ်နောက်ထပ်ဒီပါငင်းတယ်ကာမရာဂနဲ့ဒိဋ္ဌိပရမတ္တငင်းနေတယ်ကာမဂုဏ်အာယုန်နဲ့တာနှိမ့်ကံမှုငင်းသွားတယ်အဲဗျာပါရဒေါသသိသုံးမှုတွေဒါတွေနဲ့မရှိတော့ငင်းသွားလိမ့်မယ်နာရကနာသက်တာပါဘူးဘုရောယောက်ျားမင်းမနဲ့ဆက်တဲ့ကာမဂုဏ်အယုံမျိုးတွေခိုးအစအနေထိုင်သာသာရာဒီဘုရားကာမဂုဏ်အယုံတွေအဲ့ဒါတွေအကုန်လုံးကျင်းအကျိုးကကာမဂုဏ်ဆိုတာယောက်ျားမင်းမအယုံတော့အောင်းနေတာဘယ်ဟုတ်မလဲသူကသာရည်တော်ရင်နေထိုင်ရေးတွေအကုန်လုံးပေါ့ဘောဇာကလေးသိလိတော်တာတွေလည်းကာမဂုဏ်နဲ့ပါလာတယ်တူတူပဲကျိုးကမသိဘူးဒါရီရတော့ဒီကောင်းတဲ့ဥစ္စာတွေမှန်တယ်ပဲဟုတ်မလဲဆိုတော့အပူလို့ဒီကာမုံအယုန်လေးပဲဒါတွေတာယာနေလို့ရှိရင်ကာမုံတွေတာယာနေတာလဲသာမသိတာတွေရှိနေတာအဲဒီကာမရာဂတွေဇာဝရတွေလည်းကျင်းသွားလိမ့်မယ်ကျင်းတော့နာဂံဖြစ်နာဂံဆိုဘယ်လိုတော့ဆိုတော့တတပရိနိဗ္ဗာန်ရည်ထိုးဓမ္မဘုံ၌ပရိနိဗ္ဗာန်ဆံလေးရှိပြီဘုရားတိဖြစ်လက်တံဟိုလူဘဝသူတွေပြီးတော့လူလည်းလူဘုံလည်းမပြုံနာဘုံလည်းမပြုံဓမ္မဘုံတက်ဖြစ်လိမ့်မယ်များသောဖြင့်သုတ္တဝါဒမှာဆိုအဲ့ဒီမှာပဲတရားတွေရင်းပြပြီးတော့ညာနာဖြစ်ပရိနိဗ္ဗာန်ဆံလင်းမယ်အနာဝတိဓမ္မောတသမလောကတသမလောကဒုဇမလောကမအနာဝတိဓမ္မောပြန်လာခြင်းသဘောမရှိသည်ဘုရားတိဖြစ်လျံအဲ့ဒီဘုံကပြန်လာတော့ဘူးညာတော်ပြလက်တက်ကဘုဘုဒ္ဓရေဘလကန္ဓာရေအနာဂါမီရှိပါတဲ့အဲ့ဒီပုဂ္ဂိုလ်တွေကအဲ့ဒီရောက်တော့ရောက်တော့ဒီတိုင်းနဲ့ကြာခင်မဲ့သူတို့ညာနာဖြစ်ကြပြန်မလာတော့ဘူးဒီပြန်လည်းအနာဂတ်အများကြီးပါပဲ။ဘုရားသူကျွဲတဲ့စိတ်ဓာတ်သူကျွဲတဲ့ဆိုတာ။ညူသားရဲ့အနာဂတ်နဲ့နန္ဒမာတာတို့ဆိုတာညူသမီးတွေကအနာဂတ်နဲ့သူအချင်းချင်းနဲ့မြင့်ပါလား။အဲဒါသူတို့ဇမဘုံရောက်တာ။မပြန်လာတော့။အဲဝိပါခါတော့နာဂတ်လေးနဲ့ပြန်ကောင်းတယ်လို့ဖြစ်ဟင်ကောင်းလားကောင်းတယ်ဒီရင်ဘုရားပိသာလူလူကိုနေရင်ဒီကပုဂ္ဂိုလ်တွေကနေပြီးများအနာဂတ်ဖြစ်ပြီးကြားမလားစားတော့ဘူးသူတို့ရှိနေလို့ပြန်ကောင်းတယ်လို့ဖြစ်အင်းတော်လူအင်းတော်သားတွေသာရေးရှိတာပေါ့တကွဲတူကြားကြည့်တော့မှဒီကဘလိမ့်ပါဝင်တာတာသူတို့ဝင်းရင်းနေတယ်ဆဲနေတော့သူကအဲမာလူကြီးကတော့သူကကောင်းပါတယ်အနာဂတ်ဖြစ်ပြီးကြားမလားနောက်ဆုံးတစ်ခုကရံပုဂ္ဂလကြီးပုဂ္ဂိုလ်ကြီးသစ္စာတရားနဲ့ကြောင့်မြင်ကအပြီးပြီးအဲဒီကြရဏနိဂါရာမိမိကိုယ်တိုင်၌မိမိကိုယ်တိုင်နဲ့ပြည့်စုံအပ်သင်လျော်သောနှလုံးသွင်းအာထုံမှုဖြင့်နှလုံးသွင်းအာထုံမှုကြောင့်အာတဝနာဆရာတော်တရားတို့ကိုဉာဏ်ဉာဏ်အာတုံအာတော်ကင်းသောစေတဝိမုတ်တိစေတဝိမုတ်တိကိုပညာဝိမုတ်တိပညာဝိမုတ်တိကိုဒိဋ္ဌိဝါဒိမြင့်မောင်းအာတော်မြင့်မောင်းဘုရား၌ပင်လေဘယံဘိညာကိုယ်တိုင်ထူသောညာဖြင့်ဤသည်ဒီကတော်မြင့်မောင်းပြု၍ဝိရိတ်တိမြရပေတိမြည်ဣတိဤသောကာနာတိမြတ်စွာဘုရားသိတော်မူပါသည်အဲဒီပုဂ္ဂိုလ်ဒီတရားဟောဒီတရားနာပြီးတရားတို့ရဲ့လို့ရှိရင်အာသောကိရတာတွေဂုံဂုံသွားလိမ့်မယ်ဉာဏ်နာပြင်းတယ်လို့ဆိုတာပါပဲမာလူတို့တို့ဆိုရင်ဉာဏ်နာပြေသွားအာသောတရားတွေကုံရင်းကြောင့်အနာတုံအာသောကင်းတဲ့ဒီတော်ဝိမုတ်တိခေါ်တဲ့ရဟတမေရဟတကိုပညာဝိမုတ်တိခေါ်တဲ့ရဟတမေရဟတကိုတရားတွေရောက်သွားမယ်ဒီလိုပါလေမြင်မောအာဘောနဲ့နောက်ဘဝမဟုတ်ဘူးတဲ့ဘုရားတွင်လည်းအရာဓမ္မရာတို့ရောက်ပြီးတော့တရားဒိညာကိုယ်တိုင်သူ့ရဲ့ညာနေပြီးသစ္စိကတော့မျက်မှောက်ကိုယ်တိုင်တွေ့ပြီးတော့ဝိရိတ်တိနေရာလိမ့်မည်နောက်ပြင်းနေပါဆောင်းနေပေါ့လေအဲ့ဒါမြတ်စွာဘုရားဟောခြင်းမှာပဲဟောကလေးကပြီးရဲ့ပြီးပြီးတော့သင်လျော်တဲ့တရားကိုဟောတယ်တဲ့အဲ့ဒီဟာလဲမြတ်စွာဘုရားပဲဟောနိုင်နေပြီးရင်ပုဂ္ဂိုလ်မဝနိုင်ဘူးတဲ့ကဲနာလေးဆွလိုက်ကြအောင်လို့ပြီးကျင်တယ်နောက်တစ်ခုလည်းပြီးကျင်တယ်နောက်တစ်ခုကလည်းပြီးပြီပါပဲခြားကူနာဟောဖို့ပြသုံးမသုံးခြင်းဟူရဲ့ခြားကူနာကဘာတော့ဆိုလို့ချင်းသုံးမသုံးခြင်းနာပါပဲတဲ့သုံးမသုံးခြင်းမှုပဲတဲ့အဲဒီဆိုခြားကူနာဟောဖို့ပြသုံးမသုံးခြင်းဟူခြားကူနာဟောဖို့ပြသုံးမသုံးခြင်းဟူသာသနာ့ဘောရသောနာမီဟုသာသနာ့ဘောရသောနာမီဟုအ
င်းသာဤသူဟာညီသွားခြင်းပါဘုသုံးပါးတဲ့ကထာနုပိဿံမတိပိဿမှာတော့ငါပြသုံးပါးကြံကျင်းငယ်လို့ရှင်းတဲ့သောတာပုဂ္ဂိုလ်ခြင်းဒီကိုသင်ကြိုသိတော်မူသောတာပန်ဘုရင်ရှင်းတယ်ဆိုမြတ်စွာဘုရားဟောတယ်ကသိတာလို့သိပြီးတော့သင်လျော်တယ်မြတ်စွာဘုရားဟောတယ်တဲ့အဲဒါရင်ဒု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 သွားမယ်သုံးပါးတိုင်းသာသုံးပါးတိုင်းသာဤသူဟာညီသွားခြင်းပါမူသုံးပါးတိုင်းသာသုံးပါးတိုင်းသာဤသူဟာညီသွားခြင်းပါမူရှင်မြတ်သောသောတိဒီသင်လျော်တယ်ပြမြတ်စွာဘုရားဟောတယ်ဒီတဲ့ပူပြီးဟောကြမရှိဘူးတဲ့သိကောင်းတာလည်းနာကောင်းပါလားဘုန်းကြီးတို့ကသံဃာပြဟောနေရတာကဒီလိုသိတာမဟုတ်မှန်းသပြီးတော့ဘုရားဟောတဲ့ဒီကနာရနေနီးနေကြရကြနာချိုးကြအောင်တော့ဟောရတဲ့ပုဂ္ဂိုလ်ရဲ့အခြေအနေပါရှင်မြတ်စွာသောသောကတော့မသိရဘူးဒါငါတို့သင်လျော်အောင်ကြည့်ပြီးတော့ဟောတော့ကျိုးတော့ကြည့်ပါလေနောက်တစ်ခုကတော့အပ္ပရမ္မနာဗာဏိကိတ္တာနုဒိယံဗာဏိမြတ်စွာဘုရားအပ္ပရမ္မနာသဘာဝအနုဒိယကုံကဘဂဝါနဲ့သောတေပိယရာရှင်ရှင်ရာချင်းပရပုဂ္ဂလဝိမုတ်တိညာနေသဘာဝပုဂ္ဂိုလ်ဤလွမြောက်သောညာ၌ဓမ္မတရားဟုတ်သည်ဒီဟောကြားတော်မူသည်တည်းဟောကြားတော်မူခြင်းဒီဟောကြားတော်မူကြောင်းဖြစ်သောညာတော်ဤနုဒိယနုဒိယဘာဝလွန်ခဲ့နေမြတ်ဆုံးဒီကြောင့်ကုန်ပါလေ။အဲသဘာဝကတော့ပရပုဂ္ဂလဝိမုတ်တိညာနဲ့တဘာဝပုဂ္ဂိုလ်ရေလွံ့မြောက်မဲ့သွားပြီးတဲ့ညာနဲ့ဘုခွန်းအားနဲ့တူတူတူပါပဲသိမတူဘူး။ဒါနဲ့ဒါကတော့လွံ့မြောက်ပုံကိုကြည့်တာ။ခဏကတော့အဲသုံးမှသုံးမယ်။ဘယ်လိုသုံးမှရမလဲ။ဘယ်လိုဟောရမလဲ။ဘယ်လိုညွှန်ပြရမလဲ။ဒီကအဲ့ဒါလေးပါပဲကွာ။နောက်နောက်မှပြရတယ်။တခြားကောင်ကဟောညွှန်ပြလွတ်သွားညာဒူးမှအဲလွံ့မြောက်တဲ့ညာဒူးကိုသတ်သွားပြဟောတယ်။
ကိုယ်တိုင်ဉာဏ်ဖြင့်လျော့စွာခြင်းလေးခြင်းပုံညာမှာချင်းချုံးတာကိုယ်တိုင်ဉာဏ်ဖြင့်ဖြင့်လျော့စွာခြင်းလို့ရှိရင်သုံးပါးနဲ့ခြင်းလေးခြင်းသောပုံညာမျိုးကိုရောက်မိပုံကဘုရားဉာဏ်အမှန်ပြီးနေမှာအဲ့ဒီဉာဏ်လေးပြီးနေတယ်သောသောကလည်းပြီးတယ်ခန္ဓာဟာလည်းအတူတူလိုဖြစ်နေတယ်နည်းနည်းတော့ထူပါတယ်နောင်နာပြတယ်အဲ့ဒါလေးဆူရရကြာကုန်ငါကြာကုန်ငါဘောညွန်ကြာဘောညွန်ကြာလူသွားညာသူမှာလူသွားညာသူမှာကိုယ်တိုင်ညာခြင်းကိုယ်တိုင်ညာခြင်းရောသွားခြင်းရောသွားခြင်းသိခြင်းပူညာမှာသိခြင်းပူညာမှာကြောင်းမိကုန်ဟံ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 ဘုရားညာဘုရားညာမာသိခြင်းပါမာသိခြင်းပါကိုယ်တိုင်ညာနေခြင်းလို့ရှိရင်ခဏမှအတိုင်းပါပဲသောတာပန်ခြင်းနဲ့သဒ္ဓါခြင်းနဲ့နာရခြင်းနဲ့ဆိုကိုလေးခြင်းဖြစ်ပါလို့ညာစွာဘုရားကတဲ့ရောင်းပြီးပုံကရောက်သွားတဲ့ပုံဟံကိုဘုရားညာနဲ့အမှန်ပဲသိနေပါလေဒါကသိနေတာလို့ဆိုရင်းတဲ့ပုံအဲ့ဒီပုံကိုခေါ်ကြမရှိဘူးတဲ့အဲ့ဒါညာစွာဘုရားညာသုံးမယ်ဆိုပြီးဒီကဒီနှစ်ခုကခတ်တူတူခြင်းနဲ့ပါဠိကြည့်ရင်သူကိုယ်တူတယ်သဒ္ဓါတဲ့တူဘာသူခေရင်လို့မေးကြတယ်ဒါဘုန်းကြီးကပြောခဲ့တာသက်သက်ပြင်းနေသက်နေဖြူကြခြင်းညဉ့်ကြဘုံသာပြီလို့ရရှိမှပြဆိုသည်ညံသူဘုရားပြီလို့ရနောက်မှပြဆိုသည်သက်တဲ့နံပါတ်အရာကညဇာပြညဉ့်ကြသုံးမဘုံအာညဉ့်ကြသုံးမဘုံကိုကြည့်တယ်ဘယ်လိုညဉ့်ကြရမလဲဘယ်လိုညဉ့်ကြလို့ရှင်ဒီပုဂ္ဂိုလ်တရားလို့ရမယ်အဲ့ဒီလိုကြည့်တာကိုရှင်းမနာတဲ့နောက်သက်နေနံပါတ်ပြတာကတော့ညံသူဒီပုဂ္ဂိုလ်ဟာဘယ်ညံသူရောက်မယ်ရမယ်အဲ့ဒီလိုကျူတင်ပြီးပြီတာကိုပြောတယ်သိမကွာဘူးခတ်တူလို့ပဲအဲဒီဓာလေးဆိုပြီးဘုရားကြီးကညင်ကြကုန်တာသိဖို့ရာသိဖို့ရာသိမှားပြဆိုသည်သိမှားပြဆိုသည်ညင်ကြကုန်တာသိမှားပြသိဖို့ရာသိဖို့ရာသိမှားပြဆိုသည်သိမှားပြဆိုသည်ညံသူကိုသာညံသူကိုသာသိဖို့ရာသိဖို့ရာနောက်မှားပြဆိုသည်နောက်မှားပြဆိုသည်ညံသူကိုသာသီလိုရာသီလိုရာနောက်မှာပြဆိုသည်နောက်မှာပြဆိုသည်အဲဆယ်နှစ်နံပါတ်ပြောင်းပြီးပါနောက်တော်တွင်လာကြည့်ကြတော့သလုံးနံပါတ်သဒ္ဒဝါရသလေးနံပါတ်ပုဂ္ဂိုလ်ဒီဝါကမရှိပြီးတော့မှအဲတော့ဖွဲရမယ်နောက်နောက်တွင်ရအဲဒီကတော့အချင်းကုန်းမာလူ၃နိုင်ဖွဲပါပြီးတော့ပြန်ရယနေ့ပေါ်၌ယနေ့ပေါ်၌မဟုတ်သောသုတ္တပွားများသုတ္တပွားများသုဟသောသာနာကုသောသာနာကုသောသီလကုသောသီလကုသောဘာဝနာကုသောဘာဝနာကုသောဝေယဝိသကုသောဝေယဝိသကုသောဘုရားဟောရသောကုသောဘုရားဟောရသောကုသောဘုရားနာရသောကုသောဘုရားနာရသောကုသောသတ္တိသောသတ္တိသောအကောင်းမှုပေါင်း၏ဘာသာတော်ဘာသာမိဘာတို့ဟာမိဘာတို့ဟာမြတ်ပြေပါကောင်းဤမြတ်ပြေပါကောင်းဤသူမျိုးတို့ဟာသူမျိုးတို့ဟာမြတ်ပြေပါကောင်းဤမြတ်ပြေပါကောင်းဤရ၌ဤရ၌ရောက်ရှိနေတော်ရောက်ရှိနေတော်ဘုပရိသတ်ဘုပရိသတ်မြတ်ပရိသတ်ပေါင်းဟာမြတ်ပြေပါ